ဒီနေ့သာသနာတော်နေ့2562ခုကောဇာတကြီး1380ခုပထမဝါဆိုလဇန်3ရက်2018ခုနှစ်6လပိုင်း15ရက်တောက်ကြနေ့ညချမ်းခါကာလမှာစင်ကာပူနိုင်ငံမိုးကုတ်ဝိပဿနာတရားစင်နဲ့လုပ်ငန်းစဉ်ပြန်ပွားရေးပြပအဖွဲ့ခွဲ1သစ္စာပါရမီဓမ္မရည်တာမကြီးမှုပြီးတော့ရှင်ကျင့်ပါကြတဲ့399ချိန်မြောက်ဓမ္မဒါနာဓမ္မပူဇာအထိမ်းမှ3ရက်တာနေ့အလုပ်ပေးတရားစခန်းနဲ့ညချမ်းတရားပွဲဒီကနေ့ပထမညပထမနေ့ရဲ့ပထမညတရားပွဲပေါ့နော်တော့ဒီကနေ့ညတရားဘာဝနာများအားထုတ်ကြဖို့တရားဒေသနာများနားယူကြည်ညိုကြဖို့ရောက်ရှိလာကြတဲ့အလုံးသောတရားဓမ္မပေါင်းတော်ကောင်းတို့ကိုဦးရင်တို့ပါတရားဟောမှလည်းဆိုလို့ရှိရင်ဒီကနေ့ညဇာတကနိပတ်တော်မှာလာရှိတဲ့အကိတ္တိဇတ်ဆိုတာကိုဟောဖို့ဦးရင်တို့စီစဉ်ထားပါတယ်နော်စေရဲ့အကြောင်းတွေကိုတော့တရားတူတို့ဟောတဲ့အခါမှာဟောမယ်ဆိုပြီးတော့ညကိုတော့တရားနည်းနည်းအကြောင်းအရာလေးများတာကိုပြောမယ်လို့စဉ်းစားထားတော့အားဒီပြောရပါမလို့တရားတွေကလည်းပဲခုခေတ်ကခွေတွေပါတွေရိုက်ထားကြတာဖန်ထားကြတာဆိုတော့တရားနာလေးနာထရှိကြတဲ့လူတွေကတရားကနာဘူးသားနာဘူးပြီးသားတွေများနေတယ်ပေါ့နော်ဒါလည်းပဲတစ်မျိုးကောင်းပါတယ်တရားဟောကြတဲ့ဘုန်းတော်ကြီးတွေပို့ပြီးတော့ကြိုးစားအားထုတ်ဖြစ်တာပေါ့ဟုတ်လားတိပိသာတရားတွေကြီးဆိုတော့လည်းပဲတစ်မျိုးညီငွေမှလည်းစိုးရတယ်ပေါ့နော်အဲ့တော့အတိနဲတာလေးတွေတချို့ကြတော့လည်းပဲဒီပြင်ဆရာတော်ဆရာတော်ကြီးတွေဟောထားတာတွေလည်းရှိပါတယ်သို့တော့အကြောင်းအရာအတူတူကိုပဲဟောကြတဲ့ပုဂ္ဂိုလ်တွေရဲ့အတွေးအမြင်အယူအဆသိပုံမြင်ပုံပြောပုံဆိုပုံမတူတဲ့အခါကြတော့နားထောင်ရတာမတူကွဲပြားခြားနားမှုတွေကိုမရှိနိုင်ဘူးလားရှိနိုင်နော်အေးဒါကြောင့်မလို့ဒီအခုဦးဇင်းတို့ပြောမယ်အကိတ္တိဇတ်ကိုအရှင်တို့ငယ်ငယ်တုန်းကတိရိကုသရဘုရားကြီးရဲ့ဆရာဖြစ်တဲ့အနိစကံသရဘုရားကြီးဟောတာကိုကလေးပေါက်စတဲ့ကစနားထောင်မှုတွေပေါ့နော်။ဒါပေမဲ့ဒီအကိတ္တိဇတ်ကိုတခါမှမဟောဘူး။ဒီဇတ်တော်နဲ့ဆင်းဆင်းတူတဲ့ကန္နဇတ်ကိုတော့ခဏခဏဟောဖို့တယ်။သူတော်ကောင်းတို့သဘောထားလို့ဒီလိုကောင်းစဉ်လေးပေးပြီးတော့ဟောတာလည်းရှိတယ်။စုတော်6မျိုးဆိုပြီးတော့ကောင်းစဉ်လေးတက်ပြီးတော့ဟောတာလည်းရှိတယ်။အဲ့ဒီဇတ်တော်ကိုလည်းအရန်ကြိုက်ပါတယ်။ခုဒီဇတ်တော်ကလည်းပဲတိတိချာချာဖတ်ကြည့်တော့အလွန်သဘောကျတယ်အကောင်။တူတယ်ဆိုပေမဲ့လို့လည်းပဲအကုန်လုံးမတူဘူးသူကဇလန်းသဘောလေးကလည်းပဲနည်းနည်းပဲတူတယ်။အထက်ကပြောထားတဲ့အနှစ်သာရပိုင်းဆိုင်ရာကြတော့ကိုပြမှုတွေရှိတယ်ပေါ့နော်။ဒီဇတ်တော်ထဲမှာဦးဇင်းတို့တရားဓမ္မတို့အတွက်အများကြီးမှတ်သားစရာတည်စရာမြင်စရာနားလည်စရာအများကြီးရှိတယ်ပေါ့နော်ဒါကြောင့်ဒါလေးကိုဦးဇင်းတို့တည်တည်ချာချာလေးအာရုံစက်ပြီးတော့နားယူကြည်ညိုကြည့်ကြရအောင်နော်ဒီအကတိဇတ်ကိုမြတ်စွာဘုရားဇေတုံအကြောင်းတိုက်တော်မှာသတင်းသုံးတော်မူနေတုန်းမှာဟောကြားတော်မူခဲ့တာတဲ့ဘာဖြစ်လို့ဟောတာလဲဆိုတော့သာဝတိမြို့ထဲမှာအလွန်တရာမှအလှူတန်းရဲ့ရောတဲ့ဒါရကတယောက်ကိုအကြောင်းပြုပြီးတော့ဟောတာအဲ့ဒီတကကအလွန်တရာမှအလှူတန်းရဲ့ရောတယ်လို့ဆိုတယ်အဲ့ဒီမှာမြတ်စွာဘုရားကတကကြီးအလှူဒါနပြုတဲ့နေရာမှာမရောင်ရင်းရဘူးပေါ့တော့ရှင်းသူတော်ကောင်းတွေဟာပေးကမ်းစွန့်ကြဲခြင်းလို့ဆိုတဲ့ဒီအလှူဒါနကိုပြုတဲ့နေရာမှာရှောင်ရဲမှုမရှိကြဘူးလို့အဲ့ဒါလို့စကားနေတန်းလေးတန်းလိုက်တော့အဲ့ဒီအလှူဒါရကကအဲ့တော့ရှင်းတော့ကသူတော်ကောင်းကြီးတွေရဲ့အကြောင်းကိုမြတ်စွာဘုရားဟောကြားတော်မူပါလို့တောင်းပန်လို့မြတ်စွာဘုရားကဒီအကိတိဇတ်ကိုဟောတာပေါ့နော်အဲ့တော့အကိတိဇတ်ကိုဘယ်ကနေစလဲဆိုတော့ဦးဇင်းတို့မင်းမသိပြမရက်တိုင်းမသိဘာရဏတိလို့ဒီလိုဆွေးရစကားရှိတယ်ဟုတ်လားဘယ်တိုင်းပြည်မှာစတော့ဆိုတော့ဘာရဏတိပြည်ပေါ့နော်အဲ့ဒီဘာရဏတိပြည်မှာပြမရက်မင်းကြီးအုပ်ဆိုတော့ဦးဇင်းတို့ရဲ့ဘုရားလောင်းကအလွန်ချမ်းသာတဲ့မဟာတာလပုံနာမျိုးမှာတတိသားတယောက်အနေနဲ့သွားပြီးတော့ဖြစ်တဲ့ပေါ့အလွန်ချမ်းသာတယ်တဲ့သူမတက်ပြေးလေးအရွယ်ရောက်တဲ့အခါကျတော့မိဘနှစ်ပါးက
နမလေးတယောက်ကိုထပ်ပြီးတော့မွေးဖွားပေးတယ်။အဲ့ဒီနမလေးကိုယတဝရီလို့နာမည်ပေးတယ်။အဲ့ဒါနဲ့အရွယ်ရောက်လာတဲ့အခါကျတော့ဘုရားလောင်းကတက္ကသိုလ်ပြည်ကိုပညာသင်သွားတယ်။ပညာသင်ပြန်လာတဲ့အခါမှာမိဘတွေရဲ့လုပ်ငန်းကိန်းကန်းတွေကိုဦးဆောင်ပြီးတော့လုပ်ကင်ဒီလိုနဲ့နောက်တော့သူအရွယ်ကောင်းကောင်းအချိန်ပေါ့အိမ်တော်လေးပါးတောင်ကြာသေးဟာမတူဘူးလို့ဦးစင်းထင်တယ်အဲ့ဒီအချိန်မှာပဲမိဘတွေကွယ်လွန်နေစာရောက်တယ်အဲ့လိုမိဘတွေကွယ်လွန်နေစာရောက်တဲ့ခါကျတော့ဒီဥစ္စာပစ္စည်းတွေကိုဝိုင်းဝန်းပြီးတော့ထိန်းသိမ်းပေးကြတယ်ဗန္နာဇိုလူကြီးတွေရှိတယ်ပေါ့နော်အဲ့ဒီဗန္နာဇိုလူကြီးတွေကဘုရားလောင်းရဲ့လက်ကိုဒီဥစ္စာပစ္စည်းတွေကိုစင်းနဲ့အင်းနဲ့အဲ့ရမှာဖြစ်တဲ့အတွက်ကြောင့်တိတိကျကျဥစ္စာပစ္စည်းစင်းကိုလာပြီးတော့တင်ပြကြတယ်ဒီဥစ္စာပစ္စည်းဘလောက်ကအမိဘက်ကဘယ်ဘိုးဘယ်ဘွားဘက်ကလက်ထက်ကရခဲ့တာဒါတွေကဘယ်တော့မှသိမ့်ထားတဲ့ဟာတွေနောက်ဒီဥစ္စာပစ္စည်းတွေကတော့ဘယ်သူရဲ့ဟာတွေအစရှိသဖြင့်စင်းအနေနဲ့တိတိကျကျလာပြီးတော့ပြောကြပြကြတာအဲ့တော့ဘုရားသခင်ကတိတိကျကျနားထောင်နေရင်းနဲ့အလွန်ကြီးမားတဲ့တန်ဝေကရတယ်တဲ့ဘာလို့တံဝေကရလဲဆိုတော့ဥစ္စာပစ္စည်းတွေကိုသာတွေ့ရတော့တယ်ဒီဥစ္စာပစ္စည်းတွေကိုရှာဖွေခဲ့တဲ့ပုံကိုယ်တွေကိုငါမမြင်ရတော့ဘူးတဲ့အဲ့ဒါကိုတွေးပြီးတော့သူကတံဝေကရအဲ့တော့ဦးစင်းကဒီစာလေးဖတ်တော့စိတ်ထဲမှာဘလို့တွေးမိတုံဆိုတော့တံဝေကကတော့ရားကျင်တဲ့လူကတော့ရားကျင်တဲ့အကြောင်းဘလို့အကြောင်းပဲတွေ့ရနေတာပဲလို့မရားကျင်တဲ့လူကတော့ရားကျင်တဲ့အကြောင်းတွေဘလောက်ပဲတွေ့ရမှာမဟုတ်ဘူးလို့ဟုတ်လားစဉ်းစားကြည့်တာပေါ့နော်အတံဝေကရတတ်တဲ့သဘောလေးရှိလို့စဉ်းစားတတ်တဲ့ဉာဏ်လေးရှိလို့တံဝေကရတာ။တံဝေကရခြင်းရဲ့ပြင်ဘက်ကအကြောင်းကတော့ဘာမှထူးဆန်းတဲ့အကြောင်းတရားတစ်ခုလို့မဆိုနိုင်ဘူး။ဥစ္စာပစ္စည်းတွေကိုအပ်တယ်။ဒါရိုးရိုးလေးပဲလေ။ဥစ္စာပစ္စည်းတွေကိုတွေးရတယ်။ဒါပေမဲ့သူကအဲ့ဒီရိုးရိုးလေးကိစ္စကိုလေးလေးနက်နက်စဉ်းစားတယ်ပေါ့။ပစ္စည်းတွေကိုသာတွေးရတော့တယ်။ဒီပစ္စည်းတွေကိုရှာခဲ့တဲ့ပုံကိုယ်တွေကိုအမတွေးရတော့ဘူးတဲ့။ဒါစဉ်းစားမယ်ဆိုရင်တော့စဉ်းစားတဲ့အရာရန်ကောင်းတာပဲနော်။တော့အိဗေကပါလဲဆိုတော့လူတွေဟာကိုရှာဖွေနိုင်တာတဲကနေပြီးတော့မှတကယ့်နည်းနည်းလေးကိုပဲသုံးဆွဲပြီးတော့အများကြီးကိုခြံခဲ့ပြီးတော့ွားကြတာဟုတ်တယ်မဟုတ်လားအခုလည်းဒီတိုင်းပဲလေအမျိုးမျိုးသောအတွေးတွေနဲ့ရှာထားဖွေထားတာတွေကနည်းနည်းလေးပဲမလုပ်သွားတော့သုံးသွားကြတာနော်ဟုတ်လားအဲ့တော့ဘုရားလုံးကဆက်ပြီးတော့စဉ်းစားတာကငါတော့အဲ့လိုမဖြစ်စေရဘူးတဲ့ဒီဥစ္စာပစ္စည်းတွေရဲ့ပုံမှာစွန့်လွတ်မှုဆိုတဲ့ကုသိုလ်ကောင်းမှုကိုပြုပြီးတော့ဘဝတန်တရားမှာငါနောက်ကိုအပါယူမယ်လို့သူကအဲ့လိုစဉ်းစားတာအဲ့ဒါနဲ့ဘာလုပ်လဲဆိုတော့သူ့ရဲ့တူရီတော်နှမလေးကိုခေါ်ပြီးတော့ဥစ္စာပစ္စည်းအလုံးကိုအပ်တယ်မင်းကြိုက်တယ်လို့စီမံရေးအောင်ကြီးကဘယ်သွားမှာတော့ဆိုတော့ငါကတော့ရတိဝတ်တော့မယ်ပေါ့ဟိမွန်တာကိုထွက်မယ်ပေါ့အဲ့လိုပြောတဲ့အခါကျတော့ဒီနှမကမောင်ကြီးတို့ထွေးထားတဲ့ဒီတရေပေါက်ကိုသူကနှုတ်ဖြင့်ပါးစပ်ဖြင့်မခံယူလို့ဘူးတဲ့သူလဲစွန့်ပဲပေါ့နော်ဓာတုယာဓာတုယာတတ္တဝါတွေဟာဖြစ်တတ်တဲ့သဘောလဲရှိတယ်စိတ်တက်ကလေးတွေကနှီးဆက်တဲ့သဘောပေါ့နော်အဲ့လိုမျိုးနှမကသဘောတူတဲ့အခါကျတော့ဘုရားလောင်းကအေးအဲ့လိုဆိုဟုတ်ပြီဆိုပြီးတော့ဘယင်းတန်ကိုအကြောင်းကြားတယ်ဒီဥစ္စာပစ္စည်းတွေကိုစွန့်ပြီးတော့သူတို့ရတိဝတ်ကြမယ်ပေါ့အဲ့ဒါနဲ့ဘယင်ကခွင့်ပြုတဲ့အခါကျတော့သူကဘယင်အတိမတ်ပြုတထေးလဲဖြစ်မယ်ထင်ပါရဲ့နော်ဒါကြောင့်တော့ပြီးတော့ကြောင်းကြအဲ့ဒါဥစ္စာပစ္စည်းတွေကိုလာပြီးတော့လှူခံကြပါဆိုပြီးတော့နေတိုင်းနေတိုင်းကြိုက်သလောက်လာပြီးတော့ယူလို့ရတယ်ဒါပေမဲ့ဥစ္စာပစ္စည်းကလည်းအရင်များတဲ့အတွက်ကြောင့်ခုနှစ်ရက်တာကြာသွားတယ်ဥစ္စာပစ္စည်းကမကုန်ဘူးအဲ့တော့ဘုရားလုံးကဘယ်လိုစဉ်းစားလဲဆိုတော့ဒီကနာဆိုတာဘာမှပြောလို့ရတာမဟုတ်ဘူးပေါ့ဒီဥစ္စာပစ္စည်းတည်းဟူသောအကြောင်းကြောင့်ငါအချိန်လေးအများကြီးကြာမနေသင့်ဘူးပေါ့အဲ့ဒါဘလို့ပဲဖြစ်စီကမူကိုစွန့်ပြီးသားဘာမှတွေ့တာနေတဲ့အကြောင်းမရှိဘူးဆိုပြီးတော့ तू ကစာရေးခဲ့တာဒါတွေကို तू အလုံးစွန့်လွတ်လှူဒန်းမိသားဖြစ်တယ်ဒါကြောင့်ကြိုက်တဲ့လူဟာကြိုက်တဲ့လောက်ယူသွားခွင့်ရှိတယ်ဆိုပြီးတော့တခါလေးပြစ်ထားခဲ့တာအဲ့ဒါနဲ့မောင်နှမနှစ်ယောက်နှစ်ယူသနာသုံးယူသနာလောက်ဝေးကွာတဲ့အရက်မှာနော်ဒေါအုပ်တစ်ခုရဲ့အစွန်မှာရတိဝတ်ပြီးတော့ကြောင်းလေးဆောက်ပြီးနေတာအဲ့လိုနေတဲ့အခါကျတော့နာမည်ကလည်းအလွန်ကြီးတယ်ဘုံကလည်းအလွန်ကြီးတယ်လူတွေနဲ့လည်းပဲတိတ်ပြီးတော့ဝေးဝေးလန်လန်ကြီးမဟုတ်ဘူးနဲ့တူပါရဲ့အဲ့လိုလက်လာပကြော်ကြားမှုအရင်များတဲ့တွေ့ကြောင်လူအရင်ရှုပ်တယ်တဲ့
တဘရားလုံးကသူနေခြင်းတဲ့ပုံစံမျိုးမရဘူးပေါ့နော်အဲ့ဒါနဲ့ဘာလုပ်လဲဆိုတော့တညမှာတော့သူ့ရဲ့နှမကိုတောင်းအတိမပေးတော့ဘဲနဲ့သူတယောက်တည်းထွက်သွားတယ်ဘယ်ထွက်သွားလို့ထွက်သွားမှမသိတော့အဲ့သူဘယ်ရောက်သွားတော့ဆိုတော့ဦးဇင်းတို့ကာဝိဒသင်္ဘောစိတ်ဆိုတာရှိတယ်ဟုတ်လားအဲ့ဒီသင်္ဘောစိတ်အနီးကဥယျာဉ်နော်ဒမိန်လအရက်လို့ဒီလိုပြောတယ်အဲ့ဒီဥယျာဉ်တစ်ခုထဲမှာသူနေတာအဲ့နှမဖြစ်တဲ့လူကမောင်ဘယ်ရောက်တော့မှမသိဘူးဆိုလိုက်ရှာမတွေ့ဘူးအဲ့ဒီဥယျာဉ်မှာအမိပြုတ်ပြီးတော့နေရင်းနဲ့တယောက်တည်းကျင့်တဲ့အတွက်ကြောင့်ဇံပိညာကိုသူရတယ်အဲ့လိုဇံပိညာရတဲ့အခါကျတော့လည်းပဲလူသိများပြီးတော့နော်လက်လာပါတွေဘုံကံတွေကအရန်ကြီးမားလာပြန်နေတယ်ပိဋကအရန်များတယ်ပေါ့အဲ့လိုပိဋကများပြန်တော့သူဒါကိုလည်းပဲစိတ်တိုင်းမကြောက်အဲ့ဒါဘာလို့တုံးဆိုတော့နာဂဒီပကျွန်းရဲ့အနီးမှာရှိတယ်အဟိဒီပကျွန်းနဲ့အဲ့ဒီမှာသူသွားပြီးတော့တယောက်တည်းနေတယ်အဲ့ဒီနေရာသူနေနေတယ်ဆိုတာဘယ်သူမှမသိဘူးနာဂဒီပဆိုတာနဂါးတွေရှိတဲ့ကျွန်းဆိုတဲ့အတိပဲလို့ဆိုနိုင်တယ်ပေါ့နော်အဟိဒီပဆိုတော့မွေတွေအများကြီးရှိတဲ့ကျွန်းလေးတစ်ကျွန်းလို့လည်းဆိုနိုင်တယ်ပေါ့လူတွေနဲ့လုံးဝဆက်သွယ်ဖြတ်ပြီးတော့နေတာပေါ့ဟိုတကူရှိလို့လည်းပဲအဲ့ဒီပင်လေထဲမှာရှိတဲ့ကျွန်းလေးတစ်ကျွန်းထဲမှာသူသွားပြီးတော့နေနိုင်တာဖြစ်မယ်လို့လည်းပဲဦးစင်းကစဉ်းစားကြည့်တယ်အဲ့ဒီအဟိဒီပါကျွန်းမှာကံမြင့်မင်ကြီးတပင်ပေါက်နေတာရှိတယ်တဲ့အဲ့ဒီကံမြင့်မင်ကြီးကိုအမိပြုတ်ပြီးတော့အဲ့ဒီနာမှာသင်္ကန်းကြောင်လေးသေးသေးလေးစောက်ပြီးတော့တပါးတဲ့အေးချမ်းချမ်းတရင်တောင်းတယ်အဲ့ဒီဘဝတုန်းကဖရာလောင်းဟာအလွန်တရာမှချိုးချံတဲ့အကျင့်ကိုကျင့်နေတဲ့လောက်ထိချိုးချံတုန်းဆိုလို့ရှိရင်အဲ့ဒီကံမြင့်ပင်ရဲ့တီးကျင်ဆိုလို့ရှိရင်အသီးကိုစားတယ်အရွက်ထက်ကျင်ဆိုရင်အနုလေးကိုခုပြီးတော့စားတယ်ရွက်ကျန်းလာပြီဆိုရင်လည်းအဲ့ဒီအရွက်ကျန်းကိုပဲပြုတ်ပြီးတော့နူအောင်ပြုတ်ပြီးတော့စားစီမပါစားမပါဇန်ချမ်းသာကိုရတဲ့အတွက်ကြောင့်အဲ့ဒီပီတိကြောင့်ဖြစ်တဲ့ဒီခန္ဓာကိုယ်ရဲ့ညီမျှမှုကလည်းအများကြီးအထောက်အကူပြုမယ်လို့ဆိုနိုင်တယ်ပေါ့နော်အဲ့ဒါနဲ့သူချမ်းချမ်းသာသာအဲ့ဒီကျွန်းလေးပေါ်မှာတပါးလည်းပဲနေတယ်အလွန်ပြင်းထန်တဲ့အကျင့်ရှိတဲ့အတွက်ကြောင့်တရားမင်းကမတိဘဲကိုနေလို့မရဘူးတဲ့တော့ဒီရတိကဘာဖြစ်လို့ဒီလောက်ကြီးပြင်းပြင်းထန်ထန်ကြီးအကျင့်နေတာတော့ဘာကိုရည်ရွယ်ပြီးတော့ဘာကိုတောက်တကျနေဒီအလုပ်ကိုလုပ်နေတာတော့သွားပြီးတော့စုံစမ်းကြည့်ကျင်တယ်ဆိုပြီးတော့အဲ့ဒါဖရာလောင်းရှိတဲ့နေရာကိုတရားမင်းကပုံနာရောင်ဆောင်ပြီးတော့ရောက်လာတယ်လို့ဆိုတယ်ရောက်လာတဲ့အခါမှာသူစပြီးတော့စုံစမ်းတာကဖရာလောင်းကအဲ့ဒီနေ့မှာကံမြင့်ရွက်ကိုပြုတ်ပြီးတော့မစားမယ်ဆိုပြီးတော့အိုးလေးထဲကနေချပြီးတော့အေးလို့ရှိရင်စားမယ်ပေါ့နော်အဲ့ဒီကံမြင့်ရွက်ပြုတ်အိုးလေးချပြီးတော့နေတဲ့အချိန်မှာအဲ့ဒီတရားမင်းကဖန်တီးထားတဲ့ပုံနာရောက်လာအတန်ကြားလို့ထွက်ကြည့်တဲ့အခါကျတော့အလူကံပုံနာတရားရောက်နေတာသူတွေ့ရတယ်စိတ်ထဲမှာအယံနှစ်သက်တဲ့ကြည်နူးတယ်တဲ့တခါမှအလူကံပုံနာကိုသူမတွေ့ရတာကြာပြီလေဟုတ်လားဒါကြောင့်အလူကံကိုတွေ့ရတာကိုသူစိတ်ထဲမှာအယံကျင်တဲ့နှစ်သက်တယ်အဲ့ဒါနဲ့သူစားမဲ့ကံမြင့်ရွက်ပြုတ်ကိုလုံးဝအကျဉ်းချံမရှိတဲ့သူစားဖို့မချံဘူးပေါ့နော်အကုန်လုံးတခါလဲလှုပ်လိုက်အဲ့ဒါတရားမင်းကအဲ့ဒါကိုလှူခံပြီးတော့ယူသွားတယ်။ဘုရားလောင်းကအဲ့ဒီနေ့နောက်ထပ်ထပ်ပြီးတော့ကံမြင့်ရွက်ပြုတ်စားတယ်လို့မရှိဘူး။အဲ့ဒီနေ့မှာသူ့ရဲ့ဒီစွန့်လွတ်နိုင်မှုကိုပဲဆင်ခြင်ပြီးတော့ဇံလေးရထားတဲ့ပုံကိုဖြစ်တဲ့အတွက်ကြောင့်လွယ်လွယ်ကူကူပီတိကဖြစ်ပါလိမ့်မယ်ဟုတ်လား။အဲ့ဒီဖြစ်ပေါ်လာတဲ့ပီတိကိုစားသုံးရင်းနဲ့ပဲအဲ့ဒီနေ့ကုန်သွားတယ်။ပီတိကိုစားသုံးတယ်လို့သုံးတယ်နော်။နှစ်သက်မှုရှိလို့ရှိရင်စေရလွှမ်းမိုးမှုကဒီခန္ဓာကိုယ်မှာအကြီးကျယ်ရှိတယ်ဆိုတာကိုတော့ပေးတဲ့တို့နားလေကြပြီသားဟုတ်လားဒါကြောင့်သူယက်တည်နိုင်တယ်ပေါ့အဲ့ဒါနဲ့နောက်ရကြတော့ဒီလိုပဲစကားနီးလေးရောက်လာတယ်ကမြည့်ရဲ့ဦးလေးချအဲ့ခဏနေတော့အဲ့ဒီပုံနာရောက်လာအော်ဒီပုံနာရောက်လာပြန်ပြီလို့စိတ်ထဲမှာညှို့ညင်းတဲ့သဘောမရှိဘူးကြည်နူးတယ်နှစ်သက်တေးတဲ့အဲ့ဒါနဲ့အဲ့ဒီပုံနာကိုဒုတိယမြောက်နေ့မှာသူလှူလိုက်ပြန်တယ်ဘာမှအကျဉ်းချံမရှိလုံနိုင်ခဲ့တဲ့အလုပ်လို့ဆိုရမယ်နော်အဲ့ဒီနေ့လေထပ်ပြီးတော့ပြုတ်စားတာလို့မရှိဘူးတဲ့ပီတိရဲ့ဆွမ်းနဲ့ပဲနေလိုက်ပြန်တယ်ဒီလိုနဲ့သုံးရက်မြောက်နေကြတော့လည်းပဲအဲ့ဒီပုံစံအတိုင်းပဲတရားမင်းကလှုပ်ပြန်တယ်အဲ့ဒါဘုရားလောင်းကလှူလိုက်ပြန်တယ်နော်သုံးရက်မြောက်နေလှူလိုက်ပြီဆိုတော့ဘာဖြစ်သွားပြီတော့အာတော်တော်နေသွားပြီနော်ဘာမှမစားသေးဘူးအဲ့ဒီအချိန်ကျတော့တရားမင်းကဘလို့မှမနေနိုင်တော့ဘူးသူဘုရားလောင်းကိုမေးရတယ်နော်ဘာမေးလဲဆိုတော့အကိတ်တိန်ဒိဋ္ဌဝါတံပန္တံတကောဘုဒ္ဓဘုဒ္ဓပတိပြဝိကိမ္ပတ္တယံမဟာပြမေဧကောတမတိကမ္မနီတဲ့ဒီဂါထာလေးကိုရွတ်ပြီးတော့မေးတယ်ဂါထာလေးက
မြတ်စွာဘုရားပြောပြတဲ့အနေအထားလေးကလည်းဒီပိုင်းပါတယ်ပေါ့ဘိက္ခဝေယံတော်တို့တမ္ပန္တံညီသက်စွာနေသောအဂိတိံအဂိတိယတိကိုဒိဋ္ဌဝါမြင်ရ၍ဘုဒ္ဓပတိတတ္တဝါတို့၏အရှင်ဖြစ်သောတက္ကောတရားမင်းသည်ဣဒံဤစကားကိုအပြည့်ဝရှုဤမဟာပြမေဩဘုံနာမြတ်ကိန်းအဘေကိုပတ္တယံပတ္တယံတော်တောက်တသည်ဖြစ်၍ဧကောတယောက်တိဂမဏိပူလှစွာသောအရ၌တမတိညီသက်စွာနေသည်နိတဲ့ဒါဘုရားမြတ်စွာဘုရားပြန်ပြောတဲ့အပိုင်းလေးပါပါလာတော့နော်တရားမင်းကမေးတယ်တဲ့ဘာကိုတောင့်တပြီးတော့ဒီလောက်ပူပြင်းတဲ့နေရာကြီးမှာတယောက်တည်းငြိမ်ငြိမ်လေးနေနေတာတော့တဲ့အဲ့ဒီကျောင်းကအရေးအာဝါသားလဲအလွန်နေမယ်လို့ဆိုနိုင်တယ်ပေါ့နော်တပင်းနေနဲ့အုပ်ဆိုင်နေတဲ့စိုးပြင်းနေတဲ့ကျုံလေးတစ်ကျုံဟုတ်ဟာမတူဘူးနော်ဂမဏိတဲ့အလွန်ပူတဲ့ဒီအရက်မှာဘယ်လိုတောင့်တချက်တင်နဲ့သမတိငြိမ်ငြိမ်လေးနေနေတာတော့ငြိမ်ငြိမ်လေးဆိုတာဇန်ချမ်းသာနဲ့တကယ်ကောင်းတဲ့စိတ်ကလေးနဲ့နေနေတာကိုရည်ရွယ်တာပေါ့နော်အဲ့လိုမေးတဲ့အခါကျတော့ဘုရားလောင်းကမပြန်ပြောလေဆိုတော့ဒုက္ခပုဏ္ဏဘောတက်ကတတိတ္တသစ္စပိဒနံသံမောဟမရဏံဒုက္ခတတမသမ္မာမိဝါတဝါနော်ဒီအဖြေလေးကတော့အရင်လင်းနေတယ်နော်ကန္နာဇမလာတဲ့အနေထားလေးတွေနဲ့အသွားလာမတူဘူးနော်အေးအဲ့တော့ဒီအဖြေကအဓိပ္ပာယ်ကဘာပြောလို့ဆိုတော့တက်ကတရားမင်းတဲ့ပုဏ္ဏဘောဘဝတဖန်၌ဖြစ်ရခြင်းသည်ဒုက္ခဆင်းရဲတဲ့ဘဝတွေထက်ပြီးတော့ဖြစ်နေရတာဆင်းရဲတယ်မကောင်းဘူးတဲ့တတိတ္တခန္ဓာကိုယ်ဤဗေဒနာပျက်စီးရခြင်းဒီဒုက္ခဆင်းရဲတယ်။ຢາတိုင်းຢາတိုင်းသောဘဝတွေမှာမပြည့်ဖဲနေမှာမဟုတ်ဘူး။ဘဝပျက်စီးကနေမှာဆင်းရဲဒုက္ခဆိုတာဘဝရဲ့ပုံမှာမဲ့မုံမှုမကင်းကြတဲ့ပုံကိုယ်တိုင်းမရှိဘူးလား။ရှိရဲ့နော်။ပျက်စီးခြင်းလို့ပျက်စီးရတဲ့လူဆိုတာအရှိသလောက်ရှားပါလိမ့်မယ်ဟုတ်လား။မပြည့်ခြင်းမဲ့နဲ့ပြည့်ရတယ်လက်မခံခြင်းမဲ့နဲ့လက်ခံရတယ်။ဒါကြောင့်ခန္ဓာကိုယ်ကြီးရလာပြန်တော့လေဘဝရဲ့လူရလာပြန်တော့လေပဲပျက်စီးရတယ်ဆိုတာဆင်းရဲတယ်တဲ့။တမောဟမရဏတွေ့ဝေလျက်တရားချင်းတည်လီဒုက္ခဆင်းရဲတယ်ဟောထပ်ပြီးတော့ဆစ်ပြောတာနော်တရားတာဆင်းရဲတယ်ဆိုတဲ့နေရာမှာအတိညာလေးနဲ့တရားတာတော်သေးတယ်တွေ့ဝေဝေမိုက်မိုက်မဲမဲဘာမှမသိဘဲနဲ့ဆွဲလန်းမှုလေးနဲ့မစွန့်နိုင်မခွာရဖြစ်ပြီးတော့တကယ်အတိညာမရှိဘဲနဲ့တရားတာအကြီးကြီးဆင်းရဲတယ်လို့မစွန့်နိုင်ဘူးလားတော့တချို့လူတွေရဲ့တည်ခြင်းဟာအရန်ထိတ်လန့်စရာကောင်းတယ်နော်ကြောက်လန့်တုန်လှုပ်မှုအပြည့်နဲ့တည်ကြတာဘာဘူးလို့ကြောက်လန့်တုန်လှုပ်ပြီးတော့တည်ရတာတော့တည်ခြင်းတရားကိုတကယ်သိအောင်မလုပ်ခဲ့လို့လုပ်မထားလို့ဟုတ်လားအခုဦးဇင်းကဒါလေးကိုပြောရင်းနဲ့စိတ်ကူးထဲမှာတွေးဘူးတဲ့အတွေးလေးကိုပြန်ပြောခြင်းတာဒါဦးဇင်းတို့ကိုယ်တိုင်လည်းဒီတိုင်းပဲပေးတဲ့တို့လည်းဒီတိုင်းပဲဖြစ်မယ်ထင်တယ်အဲ့ဒါပါလဲဆိုတော့တနည်းနည်းတစ်ချိန်ချိန်မှာငါဟာတရားလိမ့်မယ်လို့အသိဉာဏ်ရှိတဲ့လူတိုင်းဟာသိပါတယ်ဟုတ်လားဒီတည်ခြင်းတရားဘလို့မှရှောင်လို့မရဘူးဆိုတာလည်းသိကြတာပဲဒါမှမဟုတ်ဒကာဒမတို့ဦးဇင်းတို့တရားမှမကြောက်ဘူးလားဆိုတော့လည်းကြောက်တယ်တိရမှာကြောက်လည်းပဲမလွတ်ဘူးနော်ဆိုတာလည်းသိတယ်ကြောက်ကြောက်မကြောက်ကြောက်တည်ရမယ်ဆိုတာလည်းသိတယ်အဲ့လိုသိတဲ့ကြားတွေကပဲတည်ခြင်းတရားဆိုလို့ရှိရင်ဘာဖြစ်ကြလဲကြောက်ကြတယ်ဘာလို့အဲ့ဒါကြောက်တယ်လဲအဲ့ဒါကိုဦးဇင်းကစဉ်းစားရတာပေါ့နော်တည်ရမယ်ဆိုတာလည်းသိတယ်မလွဲနိုင်ဘူးဆိုတာလည်းနားလေတယ်ကြောက်ကြောက်မကြောက်ကြောက်မလွတ်ဘူးဆိုတာလည်းသိတယ်အဲ့ဒီလောက်သိပါလဲကဲနဲ့ကြောက်နေလို့လဲဘာမှအကြောင်းမထူဘူးဆိုတာကိုတောင်သိပါလဲကဲနဲ့ဘာလို့ကြောက်နေရသလဲဦးဇင်းရတဲ့အဖြေကတော့တည်ခြင်းတရားကိုတကယ်နားမလဲလို့တရားသမားတို့ကဘလို့အဖြေရမလဲကိုယ့်အကိုစဉ်းစားကြည့်ပေါ့နော်ဘာဖြစ်လို့ကြောက်လဲမလွတ်ဘူးဆိုတာကိုသိပါလဲနဲ့ကြောက်ရတာအကျိုးမရှိဘူးဆိုတာသိပါလဲကဲနဲ့ဘာဖြစ်လို့ကြောက်နေကြလဲတည်ရတဲ့ဘဝရဲ့အကြောင်းကိုတကယ်နားမလဲလို့ပေါ့နော်ဒါကြောင့်ဒီမှာဘုရားလောင်းပြောတာလေးသေချာနားထောင်တော့မလေးနဲ့ဘူးထင်ရတယ်လို့နဲ့လေးနဲ့တာကိုတွေ့ရတယ်သူသုံးချက်ပြောတယ်ဘဝတွေထက်ဖြစ်နေရတာဆင်းရဲတယ်တဲ့ထပ်ပြီးတော့ဖြစ်ရတာဘာလို့ဆင်းရဲတယ်လဲအနှစ်ချုပ်ကပဲသူကပြောတာဖြစ်တိုင်းတော့ဘဝမှာဘာလို့ရမှာတော့ပျက်စီးရလိမ့်မယ်အဲ့ဒါကောင်းသလားမကောင်းဘူးနော်ပျက်စီးရတယ်ဆိုတဲ့အထင်းမှာတောင်မှတွေးဝေဝေသေးရတာဟာဆင်းရဲတယ်တဲ့သုံးချက်ပြောတယ်နော်ဘဝတွေထပ်ဖြစ်ရတာဆင်းရဲတယ်သေရတာဟာဆင်းရဲတယ်အထူးသဖြင့်မိုင်မဲမှုနဲ့သေရတာဟာဆင်းရဲတယ်မိုင်မဲမှုဆိုတာဘာပြောတာလဲဝါခန္ဓာရဲ့အခြေအနေမှန်ကိုမသိဘဲနဲ့သေရတဲ့သဘောပေါ့နော်အဲ့လိုမျိုးပြန်ဆိုပါဘုရားအလောင်းတော်ကနဘဝရဲ့အကြောင်းကိုလေးလေးနက်နက်ချပြတာပေါ့တတ္တမထို့ကြောင့်တမ္မာမိနိဗ္ဗာန်ကိုတောင့်တပြီးတော့ငါငြိမ်ငြိမ်သက်သက်လေးနေတယ်တဲ့ဘဝရဲ့ပုံမှာသူကြောက်လန့်တဲ့စိတ်ရှိတယ်ဒါကြောင့်ဘဝကလွံ့မြောက်လိုတဲ့စိတ်နဲ့နိဗ္ဗာန်ချမ်းသာကိုတောင့်တပြီးတော့ဒီနေရာလေးထဲမှာတယောက်ထဲလာပြီးတော့ငြိမ်ငြိမ်လေးလာနေတယ်နော်ဇန်ချမ်းသာမရှိဘူးမှန်ကန်တဲ့အမြင်တွေမရှိဘူးဆိုရင်ဒီလိုနေရာမျိုးမှာတယောက်ထဲနေနိုင်ဖို့ဆိုတာဖြစ်နိုင်မှာမလားအဖြစ်နိုင်မို့နော်အဲ့ဒါလေးတွေပါတရားသမားတို့ဦးချင်းတို့
စဉ်းစားပြီးတော့တွေးတောပြီးတော့ရတာခံတတ်ဖို့လိုတယ်ပေါ့အဲဒီလိုမျိုးဘုရားလောင်းကဖြေတဲ့အခါကျတော့ကြာမင်းကအရင်သဘောကျတယ်ဣဒသမိန်တိသူလဘိတိပိတိရူပိသူဘာတိတိဝရံကတ္တဗတိတံပိယံကိရှိမနသိစတိသဘောကျပြီဆိုလို့ရှိရင်တော့ကြီးညိုပြီဆိုရင်တော့ကြီးညိုတိအားလျော်စွာကြီးညိုတဲ့အချင်းအရာကိုပြကြတယ်ပေါ့အဲ့ဒါကဘာတော့ကတ္တဗအနွယ်ဖြစ်သောအိုးရှင်ရဲ့တိတိရှင်ရတိတိအေဒသမိန်ထိုဇာကားကိုသူလပိတိကောင်းစွာစွတ်တည်ရှိသောပိဋိတုပိအလွန်တင့်တော်တဲ့ဇာကားကိုသူပါတိတိကောင်းစွာစွတ်တည်ရှိသောတိရှင်ရတိယဝရံဆုကိုဓမ္မိငါပေး၏တဲ့ရံကိန်စီအချင်းအမှတ်မရှိသောဆုတမျိုးမျိုးကိုမနတ္တာစိတ်ဖြင့်အိဆက်တိအလိုရှိတန်ထိုအလိုရှိသောဆုကိုကနာဟိယူပါတဲ့နော်တင်ပြောတဲ့ဇာကားတွေကအရန်ကောင်းတယ်တင်ဆိုလိုက်တဲ့ဇာကားတွေကအရန်မှတင့်တော်တယ်ဒါကြောင့်မို့လို့တင့်စိတ်ထဲမှာဘာဝူမြန်တောင့်တကျင်တာဖြစ်ကျင်တာရကျင်တာတခုခုရှိတယ်လေအဲ့ဒီရကျင်တာဖြစ်ကျင်တာကိုစိတ်ထဲမှာရှိတာကိုပြောလိုက်ပါအဲ့ဒါကိုသူဖြည့်ဆည်းပေးပါမယ်ဒါပြောတာနော်ပြောတဲ့စကားကိုသဘောကျလို့စုပေးတာပေါ့ဟုတ်လားအဲ့လိုစုပေးတဲ့အခါကျတော့ဘုရားလောင်းကဘာပြောတော့ဝရင်းစင်မေတောတကတပ္ပဗုဒ္ဓနာမိတ္တရာဂျေနပုတ္တိစဓာရိစဒနတဉ္ဉံပိယာနိစလဒ္ဓာနိညာနိတပင်တိတောလောဘောနမယီဝတိစပြီးတော့သူဖြစ်ချင်တာလေးကိုပြောတယ်အဲ့ဒါပါလေတပ္ပဗုဒ္ဓနာခသိန်းသောတတ္တဝါတို့ကိုဣတ္တရအစိုးရသောတက္ကတရားမင်းနဲ့မေင့အာစီအကဲရေဝရံစုကိုအတော်ပေးလို့ညာအံ့ရေနလာဘိနာအကျင့်လောဘဖြင့်ရေနလောဘိနာအကျင့်လောဘဖြင့်ပုတ္တေဆာသာသမိတို့ကို၎င်းဓာရီဆမယားတို့ကို၎င်းဒနဒိညာဆဥစ္စာတဘာတို့ကို၎င်းအညာဏိတဘာတိဖြစ်ကုန်သောပိယာနိဆချစ်အပ်မျက်နှုတ်အပ်သောအရာတို့ကို၎င်းလတ္တာရအကုန်ဤတတ္တတတ္တဝါတို့သည်နာတပန်တိဘလောက်ဖယ်ရရမယောင်ရဲနိုင်ကြကိုတောလာဘောထိုလောဘတိအဲတောလောဘောထိုလောဘတိမရှိငါနိုင်နာဝတိမဖြစ်ပါစေတည်းတဲ့နော်တရားမင်းတဲ့တကယ်လို့သင်ကငါကိုစုပေးခြင်းတယ်ဆိုလို့ရှိရင်ငါတန်တမှာလောဘမဖြစ်အောင်လောဘမဖြစ်ဖို့ဆိုတဲ့တောင်းတချက်ကိုပဲငါပြည့်စုံခြင်းတယ်ဟောအဲ့ဒီမှာလောဘကိုသူဘလို့ပြောသွားတော့ဒါစဉ်းစားလျက်ရှိတယ်နော်ပုတ္တေဆဓာရေဆဒနတဉ္ဉံပိယာနိစနော်လောဘဆိုတာသာသမီတွေကိုရတာရှိတယ်ဇနီးမယားတွေကိုရတာရှိတယ်ဥစ္စာပစ္စည်းတွေကိုရတာရှိတယ်လတ္တာနိညာတိတပန်တိနော်တခြားကိုရကျင်တဲ့ချစ်အပ်တဲ့မျက်နှုတ်အပ်တဲ့တံပိုးထားအပ်တဲ့အရာတွေအလုံးလူတွေဟာကိုတိုင်းတာနဲ့ကိုရကြတယ်ပေါ့နော်ဘလောက်ဖယ်ရရလောဘရဲ့သဘောဟာအားရသွားတယ်ရှောင်ရဲသွားတယ်ကျဉ်တ်သွားတယ်ဆိုတာမရှိဘူးတဲ့ဒါလေးကိုပါသူကပြောသွားတာနော်အဲ့တော့သူဆိုလိုတာကဘာတွေဘလောက်ရလို့မှကျဉ်တ်သွားတဲ့သဘောမရှိတဲ့အဲ့ဒီလောဘကြီးငါတန်တမှာမရှိခြင်းမူမဖြစ်စေခြင်းမူတဲ့အဲ့ဒါသူလိုတဲ့စုပဲအဲ့ဘလောက်မြင့်မြတ်တုံစဉ်းစားနော်လောဘရဲ့သဘောကိုပါတခါလဲပြောသွားတာမတွေ့ရဘူးလားတွေ့ရတယ်နော်လောဘကို तू မရခြင်းမူအဲ့လိုမျိုးပြောတဲ့အခါကျတော့တရားမင်းကဣဒသမိတေသူလပိတေပိဋိရူပေသူဘာတိတေဝရံကတ္တပတေတံမိယံကိသိမနတိစတိအရှင်ရတိတဲ့ဒီစကားကိုလည်း तू အရင်သဘောကျတယ်ပေါ့နော်လောဘရဲ့သဘောနဲ့လောဘကင်းလို့တဲ့သဘောဒါကိုသိရတာသူအရင်နှစ်ချိုက်တယ်ပေါ့စိတ်ထဲကဒါကြောင့်မလို့နောက်ထပ်ဘာမြန်ဖြစ်ချင်တာရှိပါသေးတယ်လေအဲ့ဒါကိုလည်းပဲမြှှားပြီးတော့ဆိုပါသူဖြည့်ဆည်းပေးပါမယ်စောစောကတောင်းတဲ့ဆုတော့ तू မပေးနိုင်ဘူးဒါကပေးကောင်းတဲ့ဆုလေပေးနိုင်တဲ့ဆုမျိုးလေမဟုတ်ဘူးနော်လူတယောက်လောဘကင်းအောင်ဆိုတာကကိုယ့်အကိုပဲကြိုးစားကြရတဲ့ကိစ္စဟုတ်လားဒါပေမဲ့ तू ကထပ်ပြီးတော့ဆုတောင်းဖို့ပြောပြန်တယ်ပေါ့အဲ့လိုပြောတဲ့အခါကျတော့ဘုရားလုံးကပါပြောတော့ပါဆုကိုတောင်းတော့ဝရင်းစင်မေဒောတကတပ္ပဗုဒ္ဓနာမိတ္တရာခိတံဝိထုံဟိရိညင်္စကောတံဒါတပောရိတံယေနဇာတိနဇီယန္တိသောဒောသောနမယိဝတိဟောဒီတခါတော့သူကဒောသကင်းလို့တဲ့သဘောကိုသူပြောပြီးတော့ဒောသကင်းတဲ့အဖြစ်ဆိုတဲ့စုကိုသူတောင်းတယ်အဲ့ဒီဒောသကင်းလို့တဲ့သဘောကိုတောင်းတဲ့အခါမှာဒောသရဲ့သဘောကိုသူပါပြောတော့ဒါလေးလည်းပဲမှတ်သားရရှိတယ်ပေါ့နော်တက္ကတရားမင်းစေအကယ်၍မေင့အဝရံစုကိုအတော်ပေးလို့ညာအံ့ရေနဒောဒေနအကျင်ဒောသတိဇာတိနဖြစ်လတ်တော်ခိတံစလေကို၎င်းဝိထုံစရာကို၎င်းဟိရိညင်စရွှေကို၎င်းကဝတ္တံနွားမြင့်တို့ကို၎င်းဒါသပောရိတံကျွံအမှုလုပ်တို့ကို၎င်းဇီယန္တိဆုံးရှုံးစေတဲ့ကုံဤတောတောသောထိုဒောသတိမရင်ငှ၌နဝတိမဖြစ်ပါစေတည်းတဲ့ဟောဒောသဖြစ်လာလို့ရှိရင်တဲ့ကိုရှိတဲ့မျက်နှာအတဲ့အရာတွေဆုံးရှုံးသွားတယ်နော်အဲ့ဒါကိုသူကဟောပြောုံပြောနီးလေးကဒေါသရဲ့ဟိုအပြစ်ကိုသူကအထုအထိတ်ထိတက်ပြီးတော့ပြောတဲ့သဘောဒေါသကြီးလွန်လို့ရှင်ဦးဇင်းတို့မလုပ်တင်တာတွေကိုလုပ်တယ်မပြောတင်တာတွေကိုပြောတယ်
မလုတ်တဲ့မလုတ်တဲ့မလုတ်တဲ့မလုတ်ထိုင်မပြောတဲ့မပြောတဲ့ဓာတ်တွေကိုပြောရင်းနဲ့တချို့အမှားတွေအကြီးကျယ်ဖြစ်ကြတာရှိတယ်။ကိုယ့်ရဲ့လုပ်ရကမှားရင်မှားသလောက်ပိစရာတဲ့အနေထားတွေကလည်းကြီးကျယ်သွားတာတွေရှိနိုင်မလား။ရှင်တော့တချို့တော့ရာသွမှုတွေပါတယ်တင့်ပြီးတော့ပွားပြကြတာတွေရှိတာပေါ့ဟုတ်လား။ဒါကြောင့်ဒီဒေါသကြောင့်မလို့ကိုရှာဖွေစုဆောင်ထားတဲ့ဥစ္စာပစ္စည်းတွေကိုချစ်ခင
ကချဲ့ပြီးတော့နားလည်ဖို့လိုတယ်နော်ဒေါသကြီးလို့ရှိရင်ချစ်တဲ့ခင်တဲ့လူတွေဟာတဖြည်းဖြည်းနဲ့ကိုယ့်ကိုခွာသွားတယ်ဆိုတဲ့ဒေသနာလေးနဲ့လည်းပဲရှင်းပြီးတော့တွေးကြကောက်ဒီမှာတော့ပစ္စည်းဥစ္စာဆုံးရှုံးမှုလောက်ကိုပဲသူကပြောတာတကယ်တကယ်ဒေါသရဲ့ပြစ်ကပြောမယ်ဆိုရင်အများကြီးမရှိဘူးလားရှိရနော်ဦးဇင်းတို့ပြောထားတာလေးတွေပေးတဲ့တို့တို့ကြားဥပါလိမ့်မယ်အယုတ်ဆိုးစီတွေးစီဆင်းရဲကိုကျိုးနေရပြက်ကွဲစည်းစိမ်ချွေရမှိန်လေးရဲ့မိတ်ဆက်ပြက်လက်အပေဖြစ်ခொနည်းရန်သူကြိုက်ဆိုပြီးတော့ကောရဏတုတ်တံမှာဒေါသရဲ့ပြစ်ကိုမြတ်စွာဘုရားပြောထားတာကြားဥကြတယ်နော်ကိုကိုမုံနေတဲ့ရန်သူတွေကကိုအကျိုးမဲ့တစ်ခုခုဖြစ်သွားပြီဆိုရင်သူတို့သဘောကျကြတယ်အဲ့ဒါယန္တူတွေသဘောကျနိုင်တဲ့အကျိုးမဲ့ခုနှစ်မျိုးရှိတယ်လို့ဆိုတယ်။အဲ့ဒါပါလဲဆိုတော့ယန္တူတွေကကိုယ်ကိုကြည်ကြည်လင်လင်ရွှင်ရွှင်လန်းလန်းကိုယ်ရုပ်ရည်လေးကြည်ပျော်ရှုပျော်ဖြစ်နေတာကိုသဘောမကျဘူး။တော့ရှူရှဲရှဲရုပ်ပြက်ဆင်းပြက်ဖြစ်နေတာကိုယန္တူတွေကသဘောကျတယ်။ယန္တူသဘောကျတဲ့အနေအထားမျိုးကိုတကယ်ယန္တူကလာပြီးတော့လုံနိုင်တာမဟုတ်ဘူး။ဒါပေမဲ့ကိုယ့်ရဲ့ဒေါသကတော့လုံနိုင်တယ်ပေါ့နော်။ယန္တူသဘောကျသွားစီမဲ့အကျိုးမဲ့မျိုးကိုကိုယ့်ဒေါသကိုယ်ကိုလုံလိုက်မယ်။ရန်သူမလုံနိုင်တဲ့အကျိုးမဲ့မျိုးကိုတောင်ဒေါသကလုံနိုင်တယ်လို့ပြောတာအယုတ်ဆိုးစီပြီးတော့ဘာလဲတော့တွေးစီဆင်းရဲတဲ့အဆင်းရဲဒုက္ခတွေးရတယ်ကိုချိုးနေရွေတဲ့အကျိုးမဲ့တွေအများကြီးဖြစ်နိုင်တယ်ပြက်ကွဲစည်းစိမ်ဥစ္စာပစ္စည်းတွေဆုံးရှုံးသွားနိုင်တယ်နော်ချွေရံမှိန်လျက်တဲ့အချမ်းရံတွေအကျော်စောတွေဂုံတရင်တွေညှို့မှိန်သွားနိုင်တယ်မိတ်ဆက်ပြက်လက်တဲ့ချစ်ခင်မျက်နှာအပ်တဲ့မိတ်ဆွေတွေအပေါင်းအသင်းတွေရုပ်လျော့သွားတယ်နောက်ဆုံးအမားတွေများပြီးတော့ပဲရောက်နိုင်တော့အပေလေးပါးကိုတောင်းနိုင်တယ်အဲ့ဒီလိုအချင်းတွေဇိုးမျိုးမျိုးကိုရန်သူတွေဟာတကယ်တမ်းကဖန်တီးနိုင်တာမဟုတ်ဘူးတိုးတော့ကိုယ့်ရဲ့ဒေါသကတော့မဖန်တီးနိုင်ဘူးလားဗျာဖန်တီးနိုင်တယ်ဒီမှာတော့ဘုရားလောင်းကပါဂိုတိကထပြောတော့ဒေါသဖြစ်လာလို့ရှင်မျက်နှာအပ်တဲ့တံပိုးထားအပ်တဲ့ဥစ္စာပစ္စည်းတွေအချွေရန်တွေအကုန်လုံးပျက်စီးသွားနိုင်တယ်အဲ့ဒီလိုမျိုးအကျိုးမဲ့တွေကိုဖြစ်စေတဲ့ဒီဒေါသကိုငါတန်တာပါငါမရှိခြင်းဘူးလို့ပြောတာကင်းလို့တဲ့သဘောကတော့သူနှစ်မျိုးပဲပြောပါတယ်ဒီထဲမှာဟုတ်လားနောက်ထပ်ဆက်ပြောတာတွေကြတော့အလွန်စဉ်းစားရကောင်းတာတွေဖြစ်နေတယ်အဲ့လိုမျိုးသူနှစ်ခုတောင်းပြီးတဲ့အခါမှာသကြမင်းကဧတသမေတေသူလပိတေပိဋိတုပိသူဘာတိတေဝရံကတ္တပတေတံပိယံကိဉ္စီမနသိသတိအရှင်သေးတဲ့ဒီစုတောင်းချက်ကလည်းအလွန်မှနှစ်လိုပဲရှိတယ်ပေါ့အလွန်မှတင့်တော်တဲ့ဇကားပဲပေါ့နော်ဒါကြောင့်မလို့နောက်ထပ်လိုလားတောင်းတချက်ကိုလည်းပဲပြောပါဦးသူဖြည့်စည်းပေးနိုင်မယ်ဆိုရင်ဖြည့်စည်းပေးမယ်ဆိုတဲ့အတိတ်ပဲပေါ့အဲ့လိုမျိုးပြောတဲ့အခါကျတော့ဘုရားလောင်းကနောက်စုလေးကအများကြီးစဉ်းစားစရာကောင်းတဲ့သဘောထားလေးပဲအားပြောတော့ဝရင်စင်မေဒေါသကတပ္ပဗုဒ္ဓနာမိတ္တရာဘာလန္နပတိနတုနေနသဘာလီနတံဝတိဘာလီနန္လာပတံလာပနဂရိနသရောစီနော်ဒီစုတောင်းလေးကိုတည်တည်ချာချာစွဲနေခြင်းတည်းအဲလူမိုက်နဲ့ပတ်သက်ပြီးတော့လူမိုက်တည်းရဲ့ပုံမှာသူဘလို့မြင်တယ်လဲဆိုတာကိုအရန်စနစ်တကျပြောထားတာကိုတွေ့ရတယ်။တကယ်လက်တွေ့ဘဝမှာဖရာလောင်းရဲ့ခံစားချက်နဲ့တရားသမားတို့ရဲ့ဦးဇင်းတို့ရဲ့ခံစားချက်တွေဟာထပ်တူကျနိုင်တာတွေဒီထဲမှာအများကြီးရှိတယ်။အဲ့ဘာပြောတော့တရားမင်းနဲ့တကယ်လို့ငါ့ကိုစုပေးမယ်ဆိုလို့ရှိရင်တက်ကတရားမင်းစီရေကြွေးမင်းငါဝရန်စုကိုအတော်ပေးလို့ညာအံဘာလန်လူမိုက်ကိုနတ်ပတ်တည်းမမြင်ရခြင်းဘူးမမြင်ခြင်းဘူးတဲ့မမြင်ရပါရစေနဲ့တစ်ချက်ရှိပြီနော်ဘာလံသူမိုက်ကိုနတ်ပတ်တည်းမမြင်ပါရစေနဲ့နတုနေလူမိုက်ရဲ့အတန်ကိုမကြားပါရစေနဲ့တစ်ချက်ရှိပြီနော်ဘာလီနလူမိုက်နဲ့နသတံဝတိမပေါင်းသင်ပါရစေနဲ့ဘာလီနလူမိုက်နဲ့အန်လာပတန်လာပစကားပြောခြင်းကိုနဂရီမဖြူပါရစေနဲ့လေးချက်ရှိပြီနော်ဘာလံလူမိုက်ကိုနသရောစီမနှစ်တပြရစီနေတဲ့ငါးချက်ပြောတယ်ဦးစင်ကဒါလေးကိုဖတ်ပြီးတော့ကိုဟကိုမိတလောက်ညံလေးနဲ့အကြီးလေးစဉ်းစားကြည့်တယ်ပေါ့နော်အရန်အစီစဉ်ကြတာကိုတွေ့ရတယ်နော်တရားမင်းနဲ့ဖြစ်နိုင်လို့ရှိရင်လူမိုက်ကိုတွေ့ကိုမတွေ့ခြင်းဘူးမြင်ကိုမမြင်ခြင်းဘူးတဲ့မမြင်ရဘူးမတွေ့ရဘူးဆိုရင်တော့ဇရားပြတ်သွားပြီရှစ်ဆက်ပြီးတော့ဘာမှဖြစ်စရာအကြောင်းမရှိတော့ဒါပေမဲ့လူလောကကြီးဆိုတာက
ကိုတယောက်တည်းနေလို့ရတာမဟုတ်ဘူးတခါတလေရွေးချယ်ကောင်ကလည်းသိပြီးတော့မရှိဘူးเนาะကိုဝင်းကျင်မှာဆွေးကြပါဆိုကိုမိသားစုဝင်နေတဲ့မှာလူမိုက်တယောက်ပါလာတယ်မလုပ်မလဲကိုထွက်သွားမလားသူ့ကိုနှင်းထုတ်မလားကိုလည်းထွက်မသွားနိုင်ဘူးသူ့လည်းနှင်းထုတ်လို့မရဘူးเนาะဟုတ်လားအဲ့တော့မတွေ့လို့မမြင်လို့တော့လည်းပဲတွေ့နေမြင်နေရတဲ့အနေအထားတွေကတခါတည်းမှာရှောင်လို့တင်းလို့မရဟောအစာတောင်းလိုက်တာကတော့မမြင်မရစီနေလို့တောင်းလိုက်နောက်ဒုတိယတောင်းတာကဘာလဲမကြားပါရစေနဲ့တဲ့ဟောတကယ်လို့မြင်မလွှဲတာလို့မြင်ရရင်အဲ့ဒီလူမိုက်ပြောတာလေးကိုကြားကိုမကြားခြင်းဘူးတဲ့မကြားရင်တော်တော်ရှင်းတယ်နော်မြင်ုံမြင်ရတာကိစ္စမရှိဘူးကြားလဲရရင်လူမိုက်ဆိုတာများသောဖြင့်အဓိပ္ပာယ်မရှိတာပဲပြောတာလူမိုက်ပြောတဲ့စကားတွေကဘာမှသုံးစားလို့မရတဲ့တော့အကျိုးမဲ့ကိုသာဖြစ်စေတဲ့စကားတွေပဲများတာဒါကြောင့်မလို့မတော်လို့မဖြစ်လို့တွေ့ရမြင်ရပြီဆိုလို့ရှိရင်ဒုတိယအဆင့်ပါတော့မကြားပါရစေနဲ့တဲ့ဘလောက်အစီရင်ကြတော့ပြောတာနော်ကမကြပါရစေနဲ့ဆုကလည်းပြို့တော့တိတ်မလွယ်ဘူးနော်သူလည်းပါဇက်ပါတာပဲလေပြောမှာပဲလေသူ့အမြင်သူဟုတ်တယ်မဟုတ်လားအဲ့လိုပြောလာပြီဆိုလို့ရှိရင်ဗါတဲ့တော်နာသတန်ဝတိအဲ့ဒီလူမိုက်နဲ့မပေါင်းသင်းပါရစေနဲ့သူတခွင်းကားတခွင်းပြောပြီးတော့ပေါင်းသင်းပြီးတော့မနေခြင်းဘူးတဲ့မလွှဲတာလို့ကြားရလည်းပဲနားထဲကိုမထည့်ခြင်းဘူးဟုတ်လားနံပါတ်1မမြင်ခြင်းဘူးနံပါတ်2မကြားခြင်းဘူးနံပါတ်3ပါတော့ပေါင်းသင်းဆက်ဆံမှုမလုပ်ခြင်းဘူးတဲ့မလွှဲတာလို့လားတွေးရတာကြားရတာမပေါင်းသင်းခြင်းဘူးအောင်တဲ့လေဆိုတာအပြန်အလှန်သဘောရှိရယ်နော်အဲ့လိုအပြန်အလှန်သဘောသူမလုံးချင်ဘူးတဲ့တကယ်လို့အခြေအနေရတွေ့ကိုတွေ့နေရတယ်ကြားလဲကြားနေတယ်မပေါင်းသိမ့်လို့မဖြစ်တဲ့အနေအထားမျိုးလေးတွေကရှိသေးတယ်အဲ့လိုဆိုလို့ရှိရင်လည်းပဲအန်လာပတန်လာပါလူမိုက်နဲ့စကားပြောဟောခြင်းကိုနဂရီမပြုချင်ဘူးတဲ့ဟောအန်လာပတန်လာပါဆိုတာလူလောကမှာသုံးကြရနော်အဲ့ဒီစကားလေးဒီမှာလာတွေ့နေတယ်ဟုတ်လားလူတွေကဘာလို့ပြောတော့အန်လာပတန်လာပါနော်စာတွေကတော့အတိအကျတော့အန်လာပတန်လာပါအလာဘတန်လာပါဆိုစကားပြောတာစမိဆက်ရလေးတွေပြောကြဆိုကြတာပေါ့နော်။ကျောင်းမီရောက်ရလေးတွေပြောကြဆိုကြတာမရှိဘူးလားရှိရနော်။အဲ့ဒီလိုမျိုးမပြောကျင်ဘူးတဲ့။ဟုတ်တယ်ပြောလို့ရှိရင်ဘာဖြစ်လာမလို့။မသိတော့တာတွေတွေ့လာမယ်ကြားလာမယ်မြင်လာမယ်အကုသိုလ်တွေဖြစ်ရမယ်တေချာပေါက်။တဘာမှမကြတာကိုကြားလို့ရှိရင်ဒေါသကတော့ဖြစ်တော့မှာပဲလေ။စိတ်တိုင်းမကြမှုတွေကဖြစ်ရမှာအကုသိုလ်တွေကကုဆက်တက်တဲ့သဘောရှိရအောင်။ဟုတ်လား။အဲ့ဒါကြောင့်မလို့သူတကယ်လို့အခြေအနေရပေါင်းရသင်ရမယ့်အနေအထားမျိုးတွေ့ရကျင်ဝတဲ့အနေအထားမျိုးရှိလာပြီဆိုရင်လည်းအလဘတန်လာပါစကားပြောခြင်းမူတဲ့အဲဒီလိုမျိုးမလွှဲတာလို့ပြောရပြီတဲ့ gain ဒါလည်းတစ်ခါလေးဟုတ်တယ်နော်တစ်ခါလေးပြောရတာလေးတွေကလည်းရှိတယ်မပြောမဖြစ်ပြောနေရတာလေးတွေကလည်းရှိတယ်အဲလိုမျိုးပြောရပြီဆိုရင်လည်းဘာလန်လူမိုက်ကိုနတ်ဆာရောစေကြီးမနှစ်သက်ပြရစေနဲ့တဲ့သူ့ရဲ့အယူဆသူ့ရဲ့စကားတွေကိုမကြိုက်ပြရစေနဲ့တဲ့တစ်ခါတလေလူမိုက်တွေပြောတဲ့စကားကနော်အကျိုးသိအကြောင်းသိဖြစ်နေတယ်လို့မျိုးလေးတွေရှိတယ်ဒီလေချာချာစစ်စစ်ပေါပေါညံနဲ့စီစစ်လိုက်မှသာလေဒါအမှားကြီးဆိုတာကိုသိရတယ်အပေါ်ယံနေနဲ့ကြိုက်เสียကောင်းတာလေးတွေတွေ့ရတတ်တယ်ဒါဦးစင်းစဉ်းစားမိတာကိုပြောတာနော်အဲဒီလိုမျိုးဖြစ်လာခဲ့ပြီဆိုလို့ရှိရင်လူမိုက်ပြောတဲ့စကားကိုမကြိုက်ပါရစေနဲ့နော်လူမိုက်နဲ့ပတ်သက်ပြီးတော့သူဘလောက်အမြင်တွေကြေကြေပြန့်ပြန့်ရှိထားတယ်လဲဆိုတာကိုတရားသမားတို့ဦးစင်းတို့အများကြီးစဉ်းစားကြရကောင်းတယ်နော်အဲ့တော့လူမိုက်နဲ့ပတ်သက်ပြီးသူဘယ်နှချက်တောင်းတော့၅ချက်တောင်းတယ်နော်ပြန်ပြောမယ်နော်ဒါလေးကောင်းတယ်ဟုတ်လားအမြင်မရစေနဲ့လူမိုက်ရဲ့စကားကိုမကြားပါရစေနဲ့လူမိုက်နဲ့မပေါင်းသင်းပါရစေနဲ့လူမိုက်နဲ့စကားပြောဟောခြင်းကိုမပြုပါရစေနဲ့မလွှဲသာလို့ပြောရပြီဆိုရင်လည်းပဲမနှစ်သက်ပါရစေနဲ့တဲ့အဲ့လိုမျိုးပြောတဲ့အခါကျတော့တော့တရားမင်းကလည်းပဲဉာဏ်ရှိတဲ့ပုဂ္ဂိုလ်ပဲเนาะအကျိုးသိအကြောင်းနဲ့အရန်ပြောတတ်တယ်မေးတတ်တယ်သူကလည်းပဲကိဉ္နုတေအကရံပါလောဝရကတ္တပကရဏကိဏကတ္တပဘာလတဒတ်တနနာဗိကင်ခတိဒီအမေးလေးကအရင်လည်းပဲသဘောကျကြကောင်းတယ်။ကိဉ္ဓုတေအကရံပါလောဝရကတ္တပကရဏ။နောက်ကတ္တပအနယ်ဖြစ်တဲ့ရှင်ရသေးတဲ့။အဲ့ဒီလူမိုက်ကအရှင်ကိုဘာတွေလုပ်နေလို့အဲ့ဒီလူမိုက်ကိုမကြိုက်တာတုံးတဲ့။နောက်သူမေးတာနော်။ကတ္တပအနယ်ဖြစ်သောရှင်ရသေး။တေရှင်ရသေးကဘာလို့လူမိုက်တွေကိဉ္ဓုအသို့လင်အကရံပြုသနည်းတဲ့။ကတ္တပအနယ်ဖြစ်သောရှင်ရသေးကာရဏအကြောင်းကိုဝရဆိုတော့တဲ့။လူမိုက်ကတင့်ကိုဘာလုပ်လို့တုံး။အဲ့ဒါလေးကိုနားလည်အောင်ပြောပါပေါ့ကိနအဘဲကြောင့်ဘာလတ္တလူမိုက်ရဒတ္တနမြင်ခြင်းကိုနာဘိကင်ခတိအလိုမရှိသလဲဘာကြောင့်လူမိုက်ကိုမြင်ရတာကိုမကြိုက်တာတော့လူမိုက်ကအင့်ကိုဘာလုပ်လို့တော့မေးရနော်အဲ့ဒီကြတော့မှလူမိုက်ရဲ့သဘောတဘာဝကိုအသေးစိတ်ဖျားလောင်ပြန်ပြောတယ်ဒါလေးတွေကြတော့အရင်မှတ်သားစရာကောင်းပါအနေယနေယတိဒုံမေတော့အတုရာဏနိယုံစတိဒုံနယောတေယသောဟောတိသမာဟုတောပကုတ်ပတိဝိနည်းယံသောနာဇာနာတိသာဓုတ္တအတ္တတနံဟောဂါထာလေးတွေကအရင်ကောင်းတယ်။ဟောအလွတ်ကျင့်နိုင်တဲ့အနေအထားကလည်းမရှိဘူးဖြစ်နေတယ်ဟုတ်လား။အလွတ်ကျင့်နိုင်မှာဟောရမယ့်အနေအထားကြတော့လည်းပဲ
တရားနာရတဲ့လူတွေအတွက်နည်းနည်းဆုံးရှုံးတယ်လို့ထင်တယ်နော်ဒါကြောင့်မလို့ဦးဇင်းတို့စာလေးကြီးလာပြီးတော့ပေးတဲ့သူကိုရွတ်ပြအရိဗေကဘာပြောတော့ဆိုတော့တက်ကတရားမင်းတဲ့ဒုံမီတို့လူမိုက်ဒီအနေရပျက်စီးခြင်းကိုနေယတိဆောင်တဲ့ဤဒီစကားတွေကအများကြီးရှင်းစရာရှိတယ်အနေရနေယတိအနေရနေရဆိုတာနီးနီးလန်းပေါ့နော်အရိဗေလို့ဒီလိုလဲပဲအပိဒံထဲမှာဖွင့်နေရဆိုတာနီလံအတိဘယ်အတိညာအများကြီးပဲအတိဘယ်ရအနိယဆိုတာနီလံမဟုတ်တာတနည်းအားဖြင့်အတိဘယ်မရှိတာဘူးအဲ့ဒါတွေကိုနေယတိဆောင်တတ်တယ်ပြောတတ်တယ်လူမိုက်ဆိုတာအတိဘယ်မရှိတာတွေကိုပြောတတ်တယ်နီလံမဟုတ်တာတွေကိုညွှန်ပြတတ်တယ်နော်ဒုက္ခရောက်စရာအကြောင်းကိုမသိချမ်းသာစရာအကြောင်းကိုလည်း तू မသိဘူးမသိတော့သူ့စိတ်ထဲပြောမိပြောရတွေပြောလိုက်တယ် तू ပြောတာတွေကအတိဘယ်မရှိတာတွေနော်ချမ်းသာအကြောင်းမဟုတ်တာတွေကိုလည်းချမ်းသာအကြောင်းလို့ तू ထင်ချင်းထင်ပဲဆင်းရဲကြောင်မဟုတ်တာတွေကိုလည်းဆင်းရဲကြောင်လို့သူထင်ချင်းထင်ပဲပြောခြင်းအားတွေကိုပြောတတ်တယ်သူပြောတာတွေဟာနီလံမဟုတ်ဘူးဒါလည်းအများကြီးစဉ်းစားရရှိရဲ့နော်အနိယံပျက်စီးခြင်းကိုနေယတိဆောင်တတ်ဝါနီမဟုတ်တာတွေကိုညွှန်ပြတတ်တယ်အတုဒါနဲ့မပွားစီအတော့ရာနဲ့နိယုံစတိအမြဲရှင်တတ်တယ်တဲ့ဒါပါပြောတာတော့မဖြစ်တဲ့ကိစ္စတွေကိုထက်ခါထက်ခါလုံနေတတ်တယ်တဲ့မလုံတဲ့အလုပ်တွေကိုထက်ခါထက်ခါလုံနေတတ်တယ်လူမရဲ့သဘောဟုတ်လားတခါတလေတခါတမတို့စိတ်ထဲမှာအဲ့ဒီခံစားချက်ရှိမယ်နော်။အော်မလုံတဲ့နာလုံနေတာတစ်ခါလဲမဟုတ်နှစ်ခါလဲမဟုတ်တစ်ခါတစ်ခါလုံနေတာ။သူပြောတဲ့စကားတွေကလည်းနီးလည်းမကြ။စိတ်ထဲမှာဘာဖြစ်ရတော့အဲ့ဒါဆိုရင်အကုသိုလ်ဖြစ်ရတယ်နော်။ဟုတ်တယ်မဟုတ်လား။ဒီအကုသိုလ်မှာအကြီးအကျယ်ဖြစ်ရတယ်။နောက်ထပ်ဘာပြောထားတယ်ဆိုတော့တေရသောမြတ်သောအဖြစ်ဒုံနေရောတိနိုင်ခဲ့သည့်ဟောတိဖြစ်၏တဲ့။နော်ဒီစကားပိုက်လေးကနားလည်ဖို့အရန်ခက်တယ်။ဦးဇင်းတော်စဉ်းစားကြည့်တာရေးရေးပဲသဘောပေါက်တယ်။တေရသောမြတ်သောအဖြစ်ဒုံနေရောတိနိုင်ခဲ့သည့်ဟောတိဖြစ်၏။ဘာဆိုလိုတာတော့ဒါလေးကမြတ်သောအဖြစ်တိနိုင်ခဲ့သည့်ဖြစ်တယ်။ဘာပြောတာတော့။နော်။မြင့်မြတ်တာတွေကိုတိဖို့အတွက်သူ့ကိုပြောရတာအယံခက်တယ်လို့ဒီလိုပြောကျင်သလား။ဒါဆိုရင်တော့တော်တော်အဓိပ္ပာယ်ရှိမယ်နော်။လူမိုက်ကိုကောင်းတာတွေကိုနားဝင်အောင်ဖြောင့်မြတ်ပြောဆိုရတာအယံခက်တယ်။ဒါကတော့လက်တွေ့ရတော့မှန်နေတာတော့အမှန်ပဲနော်အဲ့ဒီစကား။ဟုတ်လား။နောက်ပညာရှိရဲ့သဘောကိုပြောတဲ့အခါကျတော့ဒါနဲ့ဆန့်ကျင်ဘက်ကလေးကိုဦးသိန်းတို့တွေ့ရတယ်။မြင့်မြတ်တာတွေကိုပညာရှိတဲ့ပုဂ္ဂိုလ်ဆိုတာမြင့်မြတ်တာတွေကိုပြောရတာအယံလွယ်တယ်ဆိုတာပါတယ်။ပင်ကိုတက်ခံဉာဏ်ရှိတဲ့လူတွေကအတိပဲရှိတာအကြောင်းအကျိုးဆိုင်တာကောင်းတာမွန်တာလေးကိုပြောရတာပါလေ။အယံလွယ်လွယ်ကူကူပြောရတယ်။သူတို့ပြောလိုက်ရင်တိလွယ်တယ်၊မြင့်လွယ်တယ်၊နားလည်လွယ်တယ်။ပြောရတာယံတတ်တာ။မိုက်မဲတဲ့ပုဂ္ဂိုလ်တွေကျတော့အဲ့လိုမျိုးမရအောင်။ကောင်းတာပြောတာကိုသူတို့နားပေါက်နိုင်ခဲ့တယ်ပေါ့။နားလည်နိုင်ခဲ့တယ်။သူကနားမလဲနိုင်လေးလေးပြောရတဲ့တူကဘာဖြစ်တော့ပင်ပန်းနဲ့အကုသိုလ်ဖြစ်တဲ့စိတ်တူရတဲ့စိတ်ညစ်ရတဲ့ဟုတ်လားအဲ့တော့ဒီစကားလေးကိုဦးဇင်းသဘောပေါက်တာတော့အဲ့လိုပဲသဘောပေါက်တယ်နော်သိရတော့မြတ်တော်အဖြစ်ဒုံနေရောသိနိုင်ခဲ့သည့်ဟောတိဖြစ်မြင့်မြတ်တာတွေကိုနားလေအောင်သူတို့ကိုသိအောင်လို့ရတာအရန်ခက်တယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာဦးဇင်းကတော့အဲ့လိုပဲနားလေနော်ပြီးတော့ဘာပြောတော့တမ္မာကောင်းမွန်စွာဟုတ်တော့ပြီဆိုပါတော်လိပကုတ်ပတိအမျက်ထွက်တဲ့တဲ့လူမိုက်ဆိုတာအကျိုးသိအကြောင်းသိကောင်းရမောင်ရပြောလာပြီဆိုရင်လည်းပဲဘာဖြစ်တော့စိတ်တူတဲ့တည်းတဲ့သူတို့ကဒီစကားရဲ့အတိတ်အနေကိုမှနားမလဲပဲငါ့ကိုဆရာလုပ်တယ်ဆိုတာလောက်ပဲသူတို့သိမယ်ပေါ့နော်ဒါကြောင့်မို့လူမိုက်ရဲ့သဘောလေးတွေကိုအသေးစိတ်ဘုရားလောင်းကပြောတာတော့ထိုသူမိုက်ဒီဝိနည်းံဝိနည်းကိုနာဇာနာတိမသိဝိနည်းဆိုတာဒီမှာစီကံကိုပြောတာပါလူလောကကြီးမှာလူတယောက်အနေနဲ့ဘလို့နေသင့်တယ်ထိုင်သင့်တယ်ဘာမလုပ်သင့်ဘူးလုပ်သင့်တယ်ဆိုတာကသူ့အတူစီကံဆိုတာရှိပြီးသားဟုတ်လားအဲ့ဒီလိုမျိုးစီကံတကြနေတတ်တဲ့သဘောလေလူမိုက်မှာမရှိတော့ဒါလုပ်လိုက်လို့ဘာဖြစ်လဲဒီလိုပြောလို့ဘာဖြစ်လဲစီမရှိကံမရှိဗယံမတာဘဇုထိကထိကဘဇုဘာဖြစ်ဖြစ်လှုပ်ချင်လှုပ်လိုက်မယ်ပြောချင်ပြောလိုက်မယ်ဆိုတဲ့သဘောမျိုးပေါ့အဲ့လိုလူတွေလူလောကကြီးမှာများလာလေလေပတ်ဝန်းကျင်မှာရှိတဲ့လူတွေဘာဖြစ်တော့အာဟုသောဖြစ်လေလေအနေရခက်လေဟုတ်လားဒါကြောင့်ဘေးဟုသမျှလူမိုက်တို့စီကသာနဲ့လာတယ်ပညာရှိတို့စီကလာရုံထုံးတာမရှိဘူးလို့ဘုရားဟောတာဟုတ်လားလူမိုက်ရဲ့သဘောတွေကိုပြောတာနော်သူဘာကြောင့်လူမိုက်ကိုခါခါသီးမတွေ့လို့မမြင်လို့လောက်အောင်သူဖြစ်ရတယ်လဲဆိုတာကိုဒီဂါထာကိုကြည်ချင်းအဖြစ်မသိနိုင်ဘူးလားသိနိုင်တယ်နော်လူမိုက်ဆိုတာအဲ့ဒီဝိနည်းကိုစီကံကိုမသိဘူးတဲ့တတ္တဒါကြောင့်မလို့အဲ့ဒီလူမိုက်ကိုအတ္တတနမမြင်ရခြင်းဒီတာထုကောင်းနေတယ်မမြင်ရဘူးဆိုရင်တော့သူကဇေဟပြတ်သွားပြီလေအတန်လည်းမကြားတော့ဘူးပေါင်းအသိရတာလည်းမရှိတော့ဘူးစကားပြောရတာလည်းမရှိတော့ဘူးသူစကားကိုကောင်းတယ်မကောင်းဘူးလို့ဝေမံစရာလည်းမလိုတော့ဘူးသူကမြင်ကိုမမြင်ရဘူးမတွေ့ရဘူးဆိုမှတော့ဘာဖြစ်သွားပြီတော့เสียပြတ်သွားပြီเนาะအဲ့တော့လူမိုက်ရဲ့သဘောလေးတွေကိုဒါလေးတွေကိုမှတ်စေချင်တာဟုတ်လားပြန်ပြောမယ်เนาะအနေယနေယတိနီလံမဟုတ်တာတွေကိုညွှန်ပြတတ်တယ်เนาะလူမိုက်ရဲ့သဘောအတုဒါနနိယုံစတိ
မပွားစီတက်တဲ့အရာတွေမှာအမြဲတမ်းရှင်တက်တယ်မလုပ်တဲ့နေရာတွေကိုလုပ်တယ်မပြောတဲ့နေရာတွေကိုပြောတယ်မဖြစ်တဲ့နေရာတွေကိုဖြစ်အောင်လုပ်နေတယ်လူမရဲ့သဘောမြတ်သောအဖြစ်သိနိုင်ခဲ့သည့်ဟောဒီဖြစ်နော်ကောင်းတာတွေကိုသိစေဖို့အတွက်အယံခဲရင်တယ်ပေါ့ပြောရတာအယံခက်တယ်ပေါ့နော်ကောင်းတဲ့စကားကိုဆိုလို့ရှိရင်လည်းပဲအလွန်တရာမှအမျက်ထွက်လေတဲ့သဘောရှိတယ်လူဘဝမှာဘလို့နေရမလဲထိုင်ရမလဲဆိုတဲ့လူစည်းကမ်းကိုလည်းနားလေတဲ့သဘောမရှိဘူးတဲ့ဒါကြောင့်မို့လို့အဲ့ဒီလူမျိုးအသုံးမကျတဲ့လူတွေနဲ့လူမိုက်တွေနဲ့မတွေ့ရမမြင်ရတာအလွန်ကောင်းတယ်မတွေ့ချင်ဘူးတဲ့ဒါသူတောင်းတဲ့စုပေါ့နော်အဲ့လိုမျိုးပြောတဲ့အခါကျတော့ဘုရားလောင်းကသကြာမင်းကိုရှင်သကြာအဲသကြာမင်းကဘုရားလောင်းကိုတော့ဒါလည်းပဲအလွန်သူစိတ်ထဲမှာနှစ်ချိုက်တဲ့အတွက်ကြောင့်နောက်ထပ်စုတစ်ခုကိုထပ်ပြီးတော့တောင်းဖို့တိတ်မှန်တကပြုတ်ပြန်တယ်အဲ့လိုပြုတ်တဲ့အခါကျတော့ဘုရားလောင်းကတော့ဒီစုရဲ့ဒီစုနဲ့ရှင်ပြီးတော့ဦးဇင်းတို့တွေးစရာအလွန်ကောင်းတဲ့နောက်ထပ်စုတစ်မျိုးပေါ့အဲ့ဒီစုကဘာလဲဆိုတော့ပညာရှိတဲ့ပုဂ္ဂိုလ်တွေနဲ့ဉာဏ်ရှိတဲ့လူအသိရှိတဲ့လူတွေနဲ့တွေ့လို့ကြုံလို့မြင်လို့ဆက်ဆံလို့တဲ့သဘောကိုသူဆက်ပြီးတော့ပြောတာဒီရန်ပတ္တိသူဏီဒီရန်ဒီရေနသဟတံဝတိဒီရေနန္လာပတန္လာပံတံကရီတင်စရောစီရေနော်တရားမင်းတဲ့တကယ်လို့ငါ့ကိုသင်စုပေးမယ်ဆိုလို့ရှိရင်ဒီရန်ပညာရှိကိုပတ္တိမြင်ရပါလို့ဤဒီရန်ပညာရှိရဲ့စကားကိုသူဏီကြားရပါလို့ဤဒီရေနပညာရှိနဲ့သဟအတူတကွတံဝတိပေါင်းဖော်ရပါလို့ဤဒီရေနပညာရှိနဲ့တန်အလာပတန်လာပံထိုစကားပြောဟောခြင်းကိုကြည်ပြုရပါလို့ဤတင်းစထိုပညာရှိကိုလေရောစီနှစ်သက်ရပါလို့ဤတဲ့သူကြတော့လည်းဘယ်နှချက်တော့ငါးချက်ပဲပြောတယ်နော်ပညာရှိတွေနဲ့တွေ့လို့တယ်မြင်လို့တယ်တွေ့ရရုံမြင်ရရုံနဲ့မကဘူးသူပြောတဲ့စကားကိုကြားကျင်တယ်သူပြောတဲ့စကားကအကျိုးရှိမှသေးချာလို့နော်ဆင်းရဲငြင်းချင်းနော်ချမ်းသာဖြစ်ခြင်းရဲ့အကြောင်းတရားတွေကိုသူတိတိကျကျပြောနိုင်မှာမို့လို့သူ့ရဲ့စကားကြားတာအကျိုးရှိတယ်ပေါ့ဒါကြောင့်ပညာရှိကြတော့တွေ့ရရုံမြင်ရရုံနဲ့သူမကျင်နဲ့နိုင်ပါလို့ဖို့ပါတောင်းတာတော့စကားပါကြားကျင်နေတဲ့စကားကြားလို့နေကို तू မကျင်တတ်နိုင်သေးဘူးပါလို့ချင်းတော့ပညာရှိနေပေါင်းသိင်းကျင်နေတဲ့နှီးနှောကျင်တဲ့ဟုတ်လားဒါတွေမကဘူးတဲ့ပညာရှိနေရင်းရင်းနှီးနှီးစကားစမြည်တွေအလဘတန်လဘတွေလည်းပြောကျင်နေတဲ့ပြောရင်းနဲ့အကျိုးရှိတာတွေကိုရလာနိုင်သေးတာကိုဟုတ်လားအဲ့ဒီလိုပြောတဲ့နေရာမှာလည်းပဲပညာရှိရဲ့စကားပညာရှိရဲ့သဘောကိုနှစ်သက်ကျင်နေသဘောကြားကျင်တယ်တခါတည်းကညံမမီလို့တပညာရှိပြောတာတွေကိုသဘောမပေါက်နိုင်တာမျိုးရှိကောင်းရှိနိုင်တယ်။အဲ့လိုရှိတော့လည်းပဲ။အော်ဒီလူကတော်တဲ့လူဆိုတဲ့အနေအထားမျိုးနဲ့သူပြောတာလေးကိုမကြိုက်ဘူးဆိုတာတောင်သူမဖြစ်ချင်ဘူးပေါ့။ပညာရှိကိုမလုပ်ချင်တော့သဘောကျချင်နှစ်သက်ချင်တယ်။ပညာရှိကိုကြတော့သူကတန်ဖိုးကိုနားလေတဲ့အတွက်ကြောင့်အဲ့ဒီလိုရှုမျိုးကိုသူယူတာပေါ့။အဲ့ဒီလိုပြောတဲ့အခါကျတော့လည်းပဲတော့တရားမင်းကတော့ဘုရားလောင်းကိုဒီပညာရှိကတင့်ကိုဘာတွေလုပ်နေလို့ပညာရှိကြောင့်ဘာတွေဖြစ်နေလို့ဒီပညာရှိကိုတင်ကတွေ့လို့တာတော့မြင်လို့တာတော့ကြုံလို့တာတော့အဲ့လိုမေးတဲ့အခါကျတော့ပညာရှိလို့ရဲ့တန်ဖိုးပေါ့နော်အဲ့ဒါကိုဆက်ပြီးတော့ဘုရားလောင်းကပြောတယ်နေယနေယတိမေတာဝီအတုရာဏနာယုံစတိသူနေယောတေယသောဟောတိတမဟုတော်နာကုပတိဝိနေယံသောပဇာနာတိတာဓုတေနတမကမောတဲ့စောတော်ကလူမိုက်တို့နဲ့လုံးဝဆန့်ကျင်ဘက်ပါပဲဟုတ်လားနေယနေယတိမေတာဝီဉာဏ်ရှိတဲ့ပညာရှိတဲ့ပုဂ္ဂိုလ်ဆိုတာနီးမှန်လမ်းမှန်ညွှန်ပြတဲ့တနည်းအားဖြင့်အကြောင်းအကျိုးဆိုင်တဲ့သဘာဝကျတဲ့အတိပ္ပယ်ရှိတဲ့ဇာတ်ကိုပြောတတ်တယ်။ဒါအလွန်မှနှစ်လိုပဲကောင်းတဲ့အရှိချင်းပဲနော်။နေယနေယတိမေတာဝီဉာဏ်ရှိတဲ့လူဟာနီးမှန်လမ်းမှန်ကိုညွန်ပြနိုင်တယ်။အတုရာယံနာယုံစတိနော်မပွားစီအပ်တဲ့အရာတွေကိုရှင်တွဲစီတယ်လို့မရှိဘူးတဲ့။ဆိုလိုတာကမလုတဲ့နာကိုလုဖို့မတိုက်တွန်းဘူးမပြောတဲ့နာကိုပြောဖို့မတိုက်တွန်းဘူးမလုတဲ့နာကိုသူလည်းမလုဘူးမပြောတဲ့နာကိုသူလည်းမပြောဘူးသူများကိုလုဖို့ပြောဖို့လည်းပဲမတိုက်တွန်းဘူး။ပညာရှိရဲ့သဘောနော်တရားတော်မြတ်တော်အဖြစ်သူနေရောတိလွယ်သည်ဟောတိဖြစ်၏ဟောသောတော်ကအဓိပ္ပာယ်လေးနဲ့ရှင်းပြီးတော့နားထောင်နော်တရားတော်မြတ်တော်အဖြစ်သူနေရောတိလွယ်သည်ဟောတိဖြစ်ကောင်းတာတွေကိုတိဖို့အရန်လွယ်ကူတယ်ဆိုတဲ့အဓိပ္ပာယ်လို့ဦးဇင်းကတော့အဲ့လိုသဘောပေါက်တယ်ဟုတ်လားအကျိုးသိအကြောင်းနဲ့ပြောတယ်အကျိုးရှိတာတွေကိုပြောတယ်လေးနဲ့တာတွေကိုပြောတယ်သဘာဝကျတာတွေကိုပြောတယ်ဆိုရင်သူပါလေအလွန်နားလေလွှဲတယ်အများကြီးကျိုးစားတာရှင်းပြစရာမလိုပါနော်ဒါကြောင့်မလို့မြတ်စွာဘုရားလက်ထက်ကမြတ်စွာဘုရားတချို့တာဝကတွေကိုတရားဟောတဲ့အခါမှာလွယ်လွယ်ကူကူသိသွားတယ်ဆိုရင်တရားတည်ဟူသောအကြောင်းကြောင့်ဒီတာဝကကငါ့ကိုမပင်ပန်းစီဘူးလို့ဒီလိုမျိုးပြောတာတွေရှိတယ်။သူ့ကိုခက်ရခက်စစ်ပြောလဲရတယ်လို့မရှိဘူး။လွယ်လွယ်ကူကူပြောလိုက်တာနဲ့အလွန်မှသိလွယ်တယ်မြင်လွယ်တယ်နားလည်လွယ်တယ်။ဒါပညာရှိတို့ရဲ့သဘောပေါ့နော်။တမ္မာကောင်းစွာဟူသောသဝတိရှိသောနာဂုပတိအမျက်မထွက်တဲ့ဟော။ဟိုမာမာချာချာပြောလိုက်ပေမဲ့လို့သူပြောတဲ့စကားကအတိပ္ပယ်ရှိနေတယ်အကျိုးအကြောင်းတင့်နေတယ်ဟုတ်နေတယ်မှန်နေတယ်ဆိုရင်အမျက်ထွက်တဲ့သဘောမရှိဘူးတဲ့
ဒါလေးကြတော့ကိုယ့်ကိုယ်ကိုလည်းစီသိဖို့လိုတယ်နော်တခါလေ तू ပြောတဲ့စကားအရင်ကောင်းတယ်ဒါပေမဲ့မခံကျင်စရာကြီးဖြစ်နေတာရှိတယ်ကောင်းမှန်းတော့သိတယ်ဒါပေမဲ့မခံကျင်စရာကြီးဖြစ်နေတယ်အဲ့လိုမျိုးဆိုဘာဖြစ်တဲ့တုန်းဒေါ်လာထွက်တဲ့တယ်နော်စိတ်တူတဲ့တယ်ဟောသူ့ဟာကြီးကမှန်နေမှလည်းသိတော့စိတ်တူရတာလည်းခက်တယ်မအီမလေကြီးနဲ့ထွက်ပေါက်မရှိဖြစ်တဲ့တယ်စိတ်ကဟုတ်လားစဉ်းစားနော်ဒါမျိုးလေးတွေကြုံမှုမယ်ထင်ပါလားဟုတ်လားကိုယ့်အကြောင်းကိုလာပြီးတော့ပြောတယ် तू ပြောတာမှန်လဲမှန်နေတယ်အကျိုးသိအကြောင်းနဲ့တဘာဝလည်းကြာနေတယ်ဒါပေမဲ့နားမခံတဲ့အရာကြီးဖြစ်နေတာမျိုးကြုံမှုမယ်ထင်တယ်နော်အဲ့လို့ဆိုရင်ဘာဖြစ်တဲ့တုံးဒေါသဖြစ်တဲ့တယ်မဖြစ်ဖို့လိုတယ်နော်တကယ်လို့ကောင်းတဲ့စကားကိုပြောတာကိုဒေါသဖြစ်မယ်ဆိုရင်ဘယ်ထဲဝင်သွားမလို့လူမိုက်ရှင်းထဲဝင်သွားမယ်ဟုတ်လားပညာရှိဆိုတာအဲ့လိုသဘောမျိုးမရှိဘူးနားလည်းပေးနိုင်ရမယ်အမှန်ဆိုရင်ကြိုက်ကြိုက်မကြိုက်ကြိုက်လက်ခံပေးနိုင်ရမယ်ဟုတ်လားတဘာဝကြားဖို့ဒါလည်းပဌာနာကြားတယ်လို့နားလည်းဖို့ခံယူထားဖို့လိုအပ်တယ်ပေါ့ဟုတ်လားဒါကိုပြောတာတမ္မာကောင်းစွာဟုတ္တပိသောတိရှိသောနာဂုပတိအမျက်မထွက်တယ်သောထိုပညာရှိသည့်ဝိနည်းကျင့်ဝတ်ဝိနည်းကိုပဇာနာတိသိတယ်ဘယ်လိုနေရမယ်ထိုင်ရမယ်ဘယ်လိုအနေထားမျိုးမှာဘယ်လိုမျိုးပြောသင့်တယ်ဘယ်လိုမျိုးနေသင့်တယ်ဒီလိုမျိုးတချို့ဥစဉ်တို့နေနည်းထိုင်နည်းစီကားချက်တွေကတိတိကျကျသတ်မှတ်ထားတာမျိုးမရှိဘူးပင်ကိုယ်ကလည်းပဲအလိုက်တတိနားလည်တဲ့ဉာဏ်ရှိဖို့လေလိုမယ်လို့ထင်တယ်နော်ဘယ်လိုအနေထားမျိုးမှာဘယ်လိုနေသင့်တယ်ဘယ်လိုပြောသင့်တယ်မျက်နှာရင်မျက်နှာကနားလည်တဲ့အလိုက်တိတယ်ဒါတွေပါကြည်ကြည်ပြတ်ပြတ်ဥစဉ်တို့တွေးတဲ့ဖို့လိုမယ်နော်အလိုက်မတိခြင်းကလည်းပဲနိစ္စရာလူတွေကိုအများကြီးမှအကုသို့များသေးတယ်ဆိုတာလည်းရှိရနော်ဟုတ်လားဒါကြောင့်နေတဲ့ထိုင်တဲ့ပြောတဲ့ဆိုတတ်ဖို့မလိုဘူးလားတို့တယ်နော်ဒါကြောင့်ပညာရှိဟာလူကျင့်ဖို့ကိုသိတယ်ဆိုတဲ့ဥစ္စာကအရင်ကြီးကျေပြန့်တယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်နော်အဲ့လိုမျိုးအည်သွေးတွေရှိတဲ့အတွက်ကြောင့်တေနထိုးပညာရှိနဲ့တမာကမောပေါင်းဖော်ရခြင်းတည်းသားတို့ကောင်းတယ်တဲ့ဒါကြောင့်ပညာရှိတွေနဲ့သူတွေ့ရကြုံရမြင်ရအလွန်ကောင်းတယ်လို့ပြောတာနော်အဲ့လိုပြောတဲ့အခါကျတော့ဥစဉ်တို့တရားမင်းကတော့ထုံးစံအတိုင်းစုပေးမယ်ပေါ့နော်ဒါကိုလည်းသူသဘောကျတယ်နှစ်သက်တယ်ဒါကြောင့်မို့လို့နောက်ထပ်လိုလားတောင်းတတဲ့စုရှိသေးတယ်ဆိုရင်လည်းပြောပါသူဖြည့်ဆည်းပေးပါမယ်ပေါ့အဲ့လိုပြောတဲ့အခါကျတော့ဘုရားလောင်းကနောက်ထပ်စုလေးတစ်ခုတောင်းတယ်အဲ့ဒီစုလေးကလည်းပဲအထူးသဖြင့်ဒကာသမားတို့နဲ့အများကြီးစဉ်းစားတရားတွေ့တော်တရားရှိတယ်ပေါ့ဒကာသမားတို့အနေနဲ့ပေါ့လေအပြောတော့ဝရင်စင်မေတောတကသဗ္ဗဗုဒ္ဓနာမိတ္တရတတော်ရတရားဝိဝတာနေသူရိယုတ်ကမဏပတိဒိဗဗခပါတုဘွေယုံတိလဝန္တောစရစကတရတောမိနခိယေထဓတဝနာနုတပေယဟံတရံစိတံပတာရိယံဧတံတကဝရံဝရိတဲ့ကာထာနှစ်ပုဒ်နဲ့သူဟာဆုတောင်းတယ်အဲ့ဒီဆုလေးကစဉ်းစားရရန်ကောင်းတယ်ဈာမင်းတဲ့တကယ်လို့သင်္ကားကိုဆုပေးမယ်ဆိုလို့ရှိရင်တတော်ဒီအချိန်ကစပြီးတော့တရားဝိတာနေဟောဒီညင့်ရဲ့အဆုံးမှာသူရိယုတ်ကမဏပတိတဲ့နေထွက်လာတဲ့အခါမှာဒိဗဗကသနတ်၌ဖြစ်သောအစာတို့သည်၎င်းတိလဝန္တောတိလရှိကုန်သောရာစကာသအလှခံတို့သည်၎င်းပါတုဘဝေယုံထင်ရှားဖြစ်ပါစေကုန်တည်းတဲ့။နေစုပေးမယ်ဆိုရင်မနဲ့လင်းလို့နေထွက်လာတာနဲ့နတ်မှာဖြစ်တဲ့အစာတွေအများကြီးဒီနားမှာရှိနေပါစေကုန်။တိလရှိတဲ့အလှခံပုဂ္ဂိုလ်တွေလည်းဒီနားမှာရှိနေပါစေတဲ့။အဲ့ဒီဆိုသူတောင်းတယ်အမသူလှူကျင်တာပေါ့နော်။သူ့မှာလှူစရာမရှိတဲ့အတွက်ကြောင့်မွန်မြတ်တာကိုလှူကျင်လို့နတ်မှာဖြစ်တဲ့အစာဟုတ်လား။အလူကံကိုတောင်းတတော့လည်းပဲဘလို့အလူကံကိုသူတောင်းတတော့ကိုချင်းသီလကောင်းတဲ့အလူကံကိုတောင်းတတာမိုက်မဲတဲ့လူကိုလှူရတာသူ့စိတ်ထဲမှာသိပ်ပြီးတော့နှစ်ချိုင်ဟာမတူဘူးလို့လည်းတွေးကြတော့ရှိတယ်ပေါ့နော်အလူကံပုဂ္ဂိုလ်တောင်းသူလက်ရှိတယ်ဆိုတဲ့ဟာလေးသူထည့်ထားတယ်အဲ့လိုမျိုးပြောပြီးတော့နောက်ထပ်ဆက်စဉ်းစားရရှိတာကတက်ကတကြမင်းတဲ့တတော်ပေးလူတော့မေငါအာခီရေထမကုံနိုင်စေတည်းတည်းအဟံငါဒီတန်ထူလူကိုဓာတဝါလှူပြည့်၍နာနုတပေယုံနောင်တမရှိရလို့တဒံတဒံတော်ပြီးလူစေဖြစ်တော်ငါသည်စိတ်တန်စိတ်ကိုပတာရည်ယုံကြီးနိုင်စေရပါလို့အေတံဝတံထိုစုကိုဝရင်ငါအလိုရှိတယ်တဲ့ဟောနော်လူဝဲဝတ္ထုပစ္စည်းကိုသူတောင်းတယ်နော်အလူကံပုဂ္ဂိုလ်လည်းပဲရှိနေဖို့သူဆိုတောင်းတယ်အဲ့ဒီအချိန်မှာ तू လှူလိုက်မယ်ပေါ့လှူပြီးလို့ရှိရင်လည်းပဲအဲ့ဒီဟာတွေဟာမကုံပဲဖြစ်နေပါစေဆိုလို့ထိုလိုတာကပေးလို့မကုံလှူလို့မခံ तू အများကြီးလှူခြင်းတယ်ထပ်ခါတခါလှူခြင်းတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာဘလောက်လှူလို့မကုံမရစေနဲ့ဒီဇတ်တော်ဆုံးတဲ့အခါကျတော့ဒီရှုကိုကြားမင်းပေးသွားလားမပေးသွားလားဆိုတာကိုမတွေ့ရဘူးဟုတ်လားအဲ့ဒါဥစဉ်ကရှားကြည့်တာအပေးမြန်ပေးသလားမသိဘူးဘုရားလုံးကလှူမြန်လှူနေသေးလားမသိဘူးဆိုတော့ तू ကဒီနာဒီဟာပါမလားဘုရားဒါတိအဆုံးသက်လေးကတော့တော်တော်ကောင်းတယ်နော်အဆုံးသက်ကတော်တော်ကောင်းပါတယ်အဲ့တော့ဘုရားလုံးကအဲ့လိုမျိုးဘလောက်ပဲလှူဒီလှူတွေမကုန်ပါစေနဲ့ပေါ့ဆက်ပြီးတော့စဉ်းစားရရှိတာပါတော့လှူပြီးတဲ့နောက်မှာသူ့ရဲ့စိတ်ဟာနောင်တမရပါရစေနဲ့ဒါကအလှရှင်တွေအများကြီးစဉ်းစားကြရရှိရနော်လှူပြီးတဲ့နောက်မှာဗါတယ်တော့နောင်တမရပါရစေနဲ့တဲ့
ပြင်းတို့ထဲထဲဝင်ဝင်သိရတဲ့အကြောင်းတရားလေးတစ်ခုရှိတယ်။အဲ့ဒါကကြီးတွေကသူတို့ပိုင်ဆိုင်တာကိုဘုန်းကြီးတစ်ပါးကိုလှူတယ်။လှူတာကမုံမုံမြက်မြက်မုံမြက်တဲ့စိတ်နဲ့လှူတာမဟုတ်ဘုန်းကြီးကြီးကပြန်ပြီးတော့ရလိုတဲ့စိတ်နဲ့လှူတာ။ဘုန်းကြီးကပြန်ပြီးတော့သူတို့ရလိုတာဘာမှမပေးဘူး။ဘုန်းကြီးကလိုက်မသိဘူးလို့ပဲပြောရမှာပေါ့နော်။အဲ့တော့သူတို့ရကျင်တာပြန်မရတဲ့အခါကျတော့အဲ့ဒီလှူတာကြီးကလည်းစာချုပ်စာတမ်းနဲ့လှူတာတော့ဒါမဲ့ဘုန်းကြီးကိုလည်းဘလို့မှစိတ်ထဲမှာမကြည်ဘူးနိုင်တော့အဲ့ဒီမှာအဲ့ဒီတကားကြီးတွေကအခုဆုံးသွားရဲ့တားဒီသမီးတွေကြံရစ်တယ်ပေါ့နော်အဲ့ဒီတားဒီသမီးတွေကဘာဖြစ်တုံးဆိုတော့အမြဲတမ်းအကုသို့ဖြစ်နေဒီဘုန်းကြီးနဲ့ပတ်သက်ပြီးတော့ဟုတ်လားအစတဲကူကစပြီးတော့နီးမှန်လမ်းမှန်ရိုးရိုးသားသားမဟုတ်တဲ့အခါကျတော့လောက်ရတဲ့အလုပ်ရဲ့အကျိုးဆက်တွေကကောင်းတယ်လို့အသွင်သဏ္ဍာန်အဖြစ်မြင်ရတော့လည်းပဲဘလို့တွေဖြစ်နေတော့အကောင်းတာတွေဖြစ်နေတဲ့တဲ့ဟုတ်လားဒါကြောင့်လှူပြီးတဲ့နောက်မှာနောင်တမရပါရစီနေဆိုတဲ့ဆူတော်ကဗုဒ္ဓဘာသာဝင်တွေမှာအများကြီးစဉ်းစားကြရရှိတယ်။တခြားတခြားနေရာတွေမှာလည်းပဲအများကြီးကြားတာတွေရှိတယ်။နောက်ဘုန်းကြီးကိုလှူကြတယ်။ဘုန်းကြီးကပြီးတော့ကိုယ်စိတ်တိုင်းကြမနေဘူးဆိုလို့ရှိရင်သူတို့ကတချို့ကြတော့လဲလွှမ်းမိုးခြင်းလို့ချုပ်ချယ်ခြင်းလို့လှူကြတာတွေရှိသေးတာ။နောက်ဦးဇင်းတို့ကြောင်းနာမှာကိုနောက်ထပ်အကြောင်းအရာတစ်ခုရှိသေးတယ်။အဲ့လိုပဲဒကမကြီးကလှူတယ်လှူပြီးတဲ့ဘုန်းကြီးကိုချဲလဲခြင်းတယ်။ဘုန်းကြီးကအချဲလဲမခံဘူးအဲ့ဒီဘုန်းကြီးကအဲ့မှာအမှုတွေတပေါင်းတွေဖြစ်ကြရော။ဟောကောင်းသေးလား။ကောက်တော့နော်လှူပြီးမှတော့ထားလိုက်တော့ပေါ့နော်အဲ့တော့ဒီလှူတဲ့ကိစ္စနဲ့ပတ်သက်ပြီးတော့နော်အလွန်ရှုပ်တဲ့ဇာလန်းတွေဘုရားဘာသာလောကမှာအများကြီးရှိတယ်အဲ့ဒါဘာလဲဆိုတော့အလူခံကြတဲ့ပုဂ္ဂိုလ်ကလည်းပဲပြက်ပြက်လာလာမရှိတာလည်းပဲပါတဲ့ပိုင်းလည်းရှိနိုင်တယ်ပေါ့အထူးသဖြင့်တော့အလှူပေးတဲ့ပုဂ္ဂိုလ်တွေကပြတ်သားဖို့မလိုဘူးလားလှူပြီးပြီဆိုရင်တော့ကိုယ်ဟာမဟုတ်တော့ဘူးလေဟုတ်လားဒါကြောင့်တချို့ကြတော့လည်းပဲပုဂ္ဂိုလ်ရေးရာရဆွဲကြတာတွေလည်းရှိတယ်သင်္ကန်းလေးလှူပြီးဆိုရင်ရှင်ဖျားဒီသင်္ကန်းလေးကိုဝတ်ပါဗျာအဲ့လိုပြောတဲ့လူတွေကအများကြီးဆိုတော့ဘုန်းကြီးကဘယ်လိုလုပ်ဝဲမလဲဒီသင်္ကန်းကိုဟုတ်လားအဲ့တော့ဝိပမဲလို့ပြောရင်လည်းမှုသားပြောရရောက်တော့မယ်မိုးချင်မှုလို့ပြောလို့ရှိရင်လည်းပဲမျက်နှာပြက်တော့မယ်နော်ထွက်ပေါက်မရှိဘူးပေါ့တချို့ကိစ္စတွေကဘယ်လိုမှပြောစရာမရှိဘူးအဲ့တော့တာတာပဲပြုံးနေလိုက်တာပြစ်ခင်းနေတဲ့တချို့အများကြီးဒါကဘုန်းကြီးရဲ့အခက်အခဲကိုလူမသိနိုင်ဘူးလေလူတွေရဲ့အခက်အခဲလည်းဘုန်းကြီးမသိနိုင်ဘူးပေါ့ဟုတ်လားအဲ့တော့ပြောရင်ဒါကဘာတော့လူပြီးတဲ့နောက်မှာဘာလဲတော့နောင်တမရပါရစီနေတဲ့ကိုကကိုအကျိုးရှိဖို့ပြက်ပြက်စွန့်ပြီးတယ်ဆိုလို့ရှိရင်တော့နားရတဲ့အကြောင်းကတော့မရှိပါဘူး။တောင်းတရတယ်ဆိုတာပါတော့အစတည်းကကိုကစပြီးတော့တောင်းတချက်ရှိလို့အဲ့ဒီတောင်းတချက်မပြည့်လို့သာနေစိတ်ထဲမှာအလိုမချမှုဖြစ်ရတာ။ဒါကြောင့်တချို့ပြောကြတာရှိတယ်။ကျေးဇူးပြုပြီးတဲ့နောက်ကျေးဇူးကမ်းကြတာတွေရှိတယ်။တချို့ကလည်းကျေးဇူးမတိကြဘူးပေါ့။အဲ့လိုဆိုရင်အစကနေဦးကျေးဇူးပြုတဲ့လူကဘာဖြစ်တော့အာကုသို့ဖြစ်ပြီးတော့ကျေးဇူးကမ်းနေစဉ်းစားရကောင်းတယ်အစကနေဦးကျေးဇူးပြုတဲ့လူကဘာလို့သူများကိုကြီးစုကန်းနေလို့ပြောပြီးတော့အကုသို့ဖြစ်ရတယ်လဲ။ तू ပြူတဲ့ကိုကစတစုံတရာကြီးစုကို तू မျှော်ဝေးထားတယ်ဆိုတာအဲ့ဒီမှာလာပြီးတော့ထင်ရှားတာ။အစာတဲ့ကိုကစပြက်သားခဲ့မယ်ဆိုလို့ရှိရင်ဒီလိုမျိုးခံစားရတဲ့အကြောင်းမရှိဘူး။ဟုတ်လား။ဒါကြောင့်မို့လို့တစ်ချိန်မှာငါပြုထားတဲ့ကြီးစုတွေကိုသူတို့ကမတိပဲနဲ့နေမလားဆိုတဲ့အတွေးမျိုးရှိရင်ပြူတဲ့ကိုကစစဉ်းစားဖို့ကောင်းတယ်။ငါကအဲ့ဒီပြန်လဲနော်ဆောင်ရွက်ချက်တွေကိုတန်းတားပြီးတော့လုပ်မလားအဲ့ဒါလို့ဆိုရင်ငါအစပြုတဲ့ကျေးဇူးပြုတာကွာစအကြောင်းပဲသဘောဆန်းနေပြီအပေးယူသဘောဆန်းနေပြီဟုတ်တယ်မဟုတ်လားအဲ့တော့ဘလို့ပဲဖြစ်နေနေသူတို့သိတာမသိတာကတကယ်တမ်းကသူတို့ကံနာပဲเนาะအစကနေဦးကုညီတင်တာကိုကုညီဖို့လှုပ်တင်လှုပ်ထိုက်တာကိုလှုပ်ဖို့ကစိတ်ကောင်းနှလုံးကောင်းရှိတဲ့လူတွေရဲ့တောင်းပဲဟုတ်တယ်မဟုတ်လားလှုပ်တင်လှုပ်ထိုက်တာကိုလှုပ်ခဲ့ပြီးပြန်ပြီးတော့တုံ့ပြန်တာမတုံ့ပြန်တာကသူတို့ကံနာပဲလေပြန်ပြီးတော့မတုံ့ပြန်လို့လူတွေဟာခံစားကြတာတွေအများကြီးရှိတယ်အဲ့ဒါဆိုရင်အဲ့ဒီခံစားတဲ့ကူလူ၌ကိုကအစကနဦးတဲ့ကိုကစရှင်းရှင်းလင်းလင်းမရှိခဲ့ဘူးဆိုတာမသိနိုင်ဘူးလားသိနိုင်တယ်နော်သို့တော်လည်းပဲကျေးဇူးတရားဆိုတာကတော့နားလည်ပြီးတော့တုံ့ပြန်တဲ့နာပေါ့သို့တော်အဲ့လိုလူမျိုးတွေကြီးတွေ့ရဖို့ဆိုတာဘယ်မျှော်လင့်လို့ရနိုင်မှာတော့သိချင်မှလည်းသိမယ်ပေါ့သိချင်လည်းသိမယ်ပေါ့နော်ဒါကဟိုကျေးဇူးခံတဲ့အဘက်ကနေပြီးတော့ပြောတာမဟုတ်ကျေးဇူးပြုတဲ့လူတွေဘက်ကနေပြီးတော့ဦးဇင်းတို့ကပြောကြည့်တာပေါ့ကိုမပြုကျေးဇူးလဲစပြီးတော့ပြုလဲပြုရသေးတယ်ပြီးတော့လည်းပဲကျေးဇူးကမ်းအကောင်လားဆိုပြီးတော့အကုသို့လဲဖြစ်ရသေးတယ်ဆိုတော့ဒါကတော်တော်နစ်နာတယ်လို့ဆိုနိုင်တယ်ပေါ့နော်ဒါကြောင့်မို့အဲ့ဒီကိစ္စမျိုးမဖြစ်အောင်ကျေးဇူးပြုမယ်ဆိုရင်ကိုပဲရှင်းရှင်းလင်းလင်းကိုကိုကိုမေးခွန်းထုတ်တင်တယ်လို့ထင်တယ်တစ်ချိန်မှာဒီလူကသူတုံ့ပြန်ခြင်းတို့တုံ့ပြန်မှာနော်အဲ့ဒါမင်းခံနိုင်ရရှိရလားဟုတ်ကောကိုပြန်ပြီးတော့မေးဖို့ကောင်းတယ်ပေါ့နော်ဟုတ်တယ်မို့လားဟုတ်တယ်လေဒါသူတုံ့ပြန်ခြင်းတို့တုံ့ပြန်မှာပေါ့နော်ကိုမျှော်လင့်တဲ့အတိုင်းပဲဖြစ်ပါမလို့ဘာမှကိုမမျှော်လင့်ဘဲနဲ့လှုပ်တဲ့လှုပ်ထိုက်တာကိုလှုပ်တယ်ဆိုပြီးတော့ဘုရားလောင်းတို့ရဲ့စိတ်ဓာတ်မျိုးနဲ့လှုပ်မယ်ဆိုရင်တော့တော်သူဂျေစုကံကံမသိသည့်ဘာခံစားချက်မှရှိတဲ့အကြောင်းမရှိဘူး။ဒါကဂျေစုပြုတဲ့လူတွေဘက်ကနေဖြစ်တဲ့အနေအထားလေးကိုပြောတာပါဟုတ်လား။ဂျေစုအပြုခံရတဲ့လူဘက်ကကြည့်မယ်ဆိုရင်တော့ဂျေစုဟာတည်တဲ့နဲ့ဆက်လဲဆက်တဲ့ဟုတ်တယ်မဟုတ်လား။
Yang biro ku sahkan ubahama cang biasa masih benar sama ku bawa piu dah lah, ku yang biro masih piu deh mula, piu deh nak, no. Ada bayar, bayar ni saya doang di sekali ha. Bahama piu bos ikut masih. Terlalu banyak sudah, sampai saya piu ada kali jalan sih, no. Lulu lulu biro sih, baru tu. Nampak macam yang mula. Ada ni pada biro piu saya, macam ini sih, so ada piu lah, no. Macam ini sih lah, hau lah. Terus saya dekat ku aji aje, aku hingga kan biro, laut deh. Biro nampak macam apa? Aku duri, jadi duri jalan duri, macam ini sih. Hau lah. Biro tu biro lah baru. No. Terang-terang tu biro jep sih doang hati. Sedang segu petari yang cilen naya bahasa lu ini. Biro ni dek kait dan lima segu yang cilen di sini dek. Tali senar dia ada kau ni, no? Lu sedang saya kait dan mah. Macam apa sih? Terus lu sih ni mah. Lewat doa di cianya dek dek. Si dia mah. Orang lu sih. Semien dek kudo sih. Macam sih. Hau lah. Lu ni saya kait dan mah. Alaba adoda amoha. Alam kau ni kudu hiji tunggu cian yang dene, no? Daya bawa soalan mungkin dene, biar dalah si dene. Ado da alu kanya le bukuri ya bawa, tiga kau dah cian dah di luar, jadi dasi dah si dene. No alu ye cuci tunggu timian na le de amoha dah si dene. Di ni mahu jenuh, alu baby solusi. No ni sa doka anda dah lo, tibi dah lura kau la, alu ye cuci tu, alu ye cuci lagu, timian le si ne lura kau la lo, di lomu jaja suja dari si dene. Pedro bebek kata bawa jam leh mesti itu, senda, no? Lurah dana cima, di lurah dana segelir ye, lurah bogo ye, mesti mienya tu bawa. Dari itu mienya, wibat nasi ini lurah kau nala. Tama mau di lurah dana si le naya, no ni bandai yau kiri bawa dua jam, cuci tu mienya, luye cuci tu go mien biru lurah kau nala. Adi kai dana mah, bahagu mienya kau le, senda dia kau le, no? Ujian cai dah biar mana, hala. Kuning ada lu ye cuci tu ko timian biru lu dah ko cair. Lu dah cium aku ka lu allah dah le. Jangan cium ni atau le ubat nadiya. Ada mula. Lu dah cium ni jarak ma ubat nadiya atau le sura usah jarak. Nenek ujian si teme. Dah lah ujian pukuli ka kanda jago piala lah. Hau lah. Dah lah lu dah nato bodu jema dua mana. Hau lah. Lu ye cuci tu ko timian nadi le. Kang kang ye cuci ko ti le si le. Luzen ni, luzen adalah mien ni. Dah luzen kaidan, no? Dah mah wamya wanda pihem, no? Kau dah mula. Dah mah luzen cuci tu, kau timi biru luzen cima, wamya wanda pihet. Ujian tu masih sebab ayi biru le sekarang kongsi. Siapa ini ye sekarang kuka biru, dah kau tiru ni, ujian cai dia luzen biru ada mahu, no? So ibu ada si le. Luzen dan le cima, tomat ada ujian apa pihu, wamya pihu yang si cie le. Kanaya jangan orang mandi yang cuci atau dia ubat nadi yang cuci ada cima, ubi kah pihpo yang ini ciri ada. Tu nilainya tu kue biru biru, mata saya tuh ada. Hola, tu dia dana cima, bapa pihpo ini ciri. Tama dah dah urut nadi pihpo ini ciri ada. Ubat nadi yang siun ini cima lor, ubi kah pihpo yang ini ciri. Bawa kan dia lo angjau ni lah. Hola, tajam benda bantu orang tu. Dahli kah lor, kubai ni aku aku kau cai dah, senang. Nisa tu kan anda dah lulus biro lulus lewe, cuma ni lulus lulus ramah uno, yang kau mahu ni lah lewe, hula. Tuh tu lulus cing lima lah, ujang aro, lulus cuci juli, mien biro lulus lah, si teme bu biro, cang nara lulus ten. Nada kau ye pukul ika kena jago biro lah, no? Di mana biro dah lo? Ngaya saya lulus ni dek kaidan mah, cici lene, si bejasi, tu ada bahaya lulus kerja biro mah biro bah, no? Lewa roda moha, ni nuanari mah cang ye mene saya cici lene tan sen ni bahasi, tak biro lah, no? Eri lumiu suhu tu lojen elo, tahun ni kaje do, terjamin ada tungsan dah, tisu le tu pilih me pilih buro, melau no nafter ter down bo be tu garafin mana gawe pilih mo, elo pilih mana gawe pilih kini jadu, nafsun su down eri nafsun su ah nene lewe je je ada kau ni, no, apa jodoh sura, urin sembi do tega tapa buda nambi dera, nama puna ubi yati edan tega orang urin. Di sana ni nih, terjamin ni nih, makan yang dia kau nih. Tapi Buddha nak kating doa doa rogo, itu dah suaya doa tegar terjamin nih. Menga awalan suko si itu kewi pilunya, menga tu puna depan na ubi yadi tengkap biru melagi nih. Ngaji kau nauta perahu melaro nih lupa. Hula, tegalu teng su ngabi mesuhi teng nauta nganau melaro nih lupa. No idan tegar awalan wari, eri su ngau piwa. Terjamin untuk nama lazim je, no. Sekarang ni jalur larang betul, no. Atau dah biro,
တောင်းပါတောင်းပါပြောပြီးတော့ဘာမှပေးတာလည်းပဲမရှိတာလည်းပဲပါကောင်းပါမယ်ပေါ့နော်ဟုတ်လားအဲ့လိုပြောတဲ့အခါကျတော့တရားမင်းကစိတ်ထိုးတဲ့အမူအရာတော့မတွေ့ရဘူးတော့သူပြောတဲ့စကားလေးကသဘောကျတယ်အကောင်းဘဟုဟိဝတ္တစရိယာနိနရာစအထနာရီရောတယ်ဒသနအဘိကင်ခန္တီကိဉ္နုမေဒသနိပယံရှင်ရသေးတဲ့ယောက်ျားတွေရောမိန်းမတွေရောငါ့ကိုမြင်ကျင်လွန်းလို့တွေ့ကျင်လွန်းလို့အကျင့်တွေကျင့်ပြီးတော့ငါ့ကိုတွေ့ပြရစီမြင်ပြရစီလို့ဆူတောင်းကြတဲ့လူတွေတောင်ရှိတယ်တဲ့တရားမင်းကနော်တပတ္တအရှင်ယသိတဲ့နရာစယောက်ျားတို့တည်း၎င်းအထထုမတဘာနာရီယောစမိန်းမတို့တည်း၎င်းဘဟုဟိများစွာကုန်သောဝတ္တစရိယန္တိကျင့်ဝတ်တို့ဖြင့်တော့အကျင့်တွေကိုကျင့်ပြီးတော့ဒသနံတရားမင်းကိုဖူးမြင်ခြင်းကိုအဘိကင်ခန္တီအလွန်တောင့်တကြရတယ်တဲ့မင်းကအဒသနိနာမြင်ခြင်း၌ကိမ့်ပြန်အဘေဘေးကိုဟောတိနုဖြစ်သည်နီးတဲ့ငါကိုတွေ့ရလို့မင်းတင့်မှာဘာဘေးတွေများဖြစ်နေလို့တုံးတဲ့နော်မေးတာနော်သူမေးတာဟုတ်လားလူအများစုငါ့ကိုမြင်ရင်လို့အကျင့်တွေကျင့်ပြီးတော့ဆူတောင်းကြတာတော့ရှိတယ်။သင်ကငါတွေ့ရတာဘာပေးမဲရှိလို့မမြင်ရတာတော့မတွေ့ကြအောင်တော့မလာနဲ့လို့ပြောရတာတော့ပေါ့နော်။အဲ့လိုပြောတဲ့အခါကျတော့ဘုရားလောင်းကလည်းပဲအကျိုးသိအကြောင်းသိအရင်ပြောတတ်ပါလေ။ဘာပြောတော့တန်တာတိတံဒေဝဝဏ္ဏတပ္ပကာမသမိတိနံဒိဋ္ဌဝတမောပမိစီယံအေတံတေဒသနိဗျံ။သင်ကိုမြင်ရတာအပြစ်ရှိတယ်တဲ့ငါ့မှာဘေးရှိတယ်တဲ့။အဲ့ဒါဘာလဲဆိုတော့တက္ကသညာမင်းတဲ့တပ္ပကာမသမိတိနံခတ်သိမ်းသောကာမဂုဏ်တို့နှင့်ပြည့်စုံသောတန်တာတိတံသင်္တရားမင်းကဲ့သို့သောဒေဝနံနတ်ရဲ့အရှင်ကိုဒိဋ္ဌဝမြင်၍တပေါ်ချူးချံသောအကျင့်သည်ပမိစီယမေလျော့ရာဤဒီလောက်ကောင်းတဲ့အာယုံငါမြင်ရတာမေ့သွားနိုင်တယ်တဲ့မေ့လျော့သွားနိုင်တယ်ပေါ့ချူးချံတဲ့အကျင့်တွေကိုကျင့်နေတာဗါတဲ့တော့အဲ့ဒီအကျင့်တွေကလည်းသူမေ့လျော့သွားနိုင်တယ်အေတံဤသို့မေ့လျော့ခြင်းသည်တေတရားမင်းအားဓတနေနာမြင်ရခြင်း၌ပြန်ဘေးပဲတဲ့တယ်ဝမြင်ရလို့ဘေးမရှိဘူးလို့မထင်နဲ့ဘေးရှိတယ်တဲ့အဲ့ဒီဘေးကပါတော့ဒီလောက်ပြည့်စုံတဲ့ဒီလောက်အစင်းလှတဲ့တင့်ကိုမြင်ရတာမြတ်သောအကျင့်ကိုကျင့်တဲ့နေရာမှာမေးလျော့သွားနိုင်တယ်ဒါကြောင့်မလို့နောက်ထပ်မလာတော့နဲ့လို့ပြောတာအဲ့တော့တရားမင်းကလည်းနားထောင်တယ်ဟုတ်တယ်နောက်ထပ်တစ်ခါမလာတော့ဘူးတဲ့အဲ့ဒီဇာကိုအဲ့လိုဆုံးသတ်ထားရနော်မလာတော့ဘူးတဲ့တစ်ခါမှအဲ့ဒါစောစောတုန်းကတော့ဘေးလို့လှလို့မကုန်နိုင်မခန့်နိုင်ဖြစ်ပေးရစီဆိုတော့ဆုဟိုဖြီးပေးသွားသလားဖြီးမပေးသွားဘူးလားလို့အဲ့ဒီဇာလန်းထဲမှာအဲ့ဒါမပါဘူးတရားနဲ့ပဲသူကဆုံးသတ်သွားတယ်အဲ့ဒီမှာဇတ်တော်ကိုပေါင်းတယ်လို့ဒါပဲပါဟုတ်လားအဲ့တော့ဦးစင်းထင်ပါတယ်တရားမဲကအဲ့ဒီစုကိုလည်းပေးမသွားဘူးလို့ထင်ပါတယ်ဟုတ်လားပေးသွားလည်းပဲဖျားလောင်းနေတယ်ဘာဖြစ်မလို့အလုံးရှုံပဲပေါ့နော်ဟုတ်တယ်မဟုတ်လားသူလူကျင်လို့ရှိရင်သူ့ရဲ့တထေးဘွားတုန်းကသူ့ကသူလှူပြီးတော့နေလို့မရဘူးလားညာတော့သူအေးအေးချမ်းချမ်းငြင်းငြင်းချမ်းချမ်းအဲ့ဒါတဲ့ကောင်းတဲ့ကုသိုလ်နဲ့နေရင်လို့သူထွက်လာခဲ့တာပဲလေဟုတ်တယ်မဟုတ်လားဆိုလိုတာကသူဒီဌာနကောင်းမှုရဲ့ပုံမှာ तू ဘလောက်မြတ်လို့တယ် तू ဘလောက်လှူကျင်တယ်လဲဆိုတဲ့စိတ်ကိုပေါ်လွင်စေဖို့ဒါလည်းဒီစုကိုတောင်းတယ်လို့ဒါတော့ဥစဉ်မှ तू စဉ်းစားတာနော်ဟုတ်လားစာရင်းနဲ့ညီဖို့ဆိုတာကလည်းအရင်အရေးကြီးတာပဲဒါကိုအတွေးကိုကိုအတွေးလို့ယူသားတော့ဖွင့်ပြီးတော့ပြောဖို့တော့လိုတာပေါ့နော်ဟုတ်လားစာထဲမှာအဲ့ဒီတိုင်းတွေ့ရလို့ဥစဉ်ကပြောတာမဟုတ်ဘူးဥစဉ်ထင်တာကိုပြောပြတာနော်ဒါကြောင့်ပေးတဲ့ပေါင်းသူတော်ကောင်းတို့အလွန်အလိုတန်းရရောတဲ့ဒါယကာတရားကိုအကြောင်းပြုပြီးတော့တဲ့အကတိဇတ်ပေါ့နော်အဲ့ဒီဇက်တော်တွေမှာနော်တရားမင်းကဘာလို့လဲဆိုတော့ရှင်တို့တာတဲ့နော်အာဂတိယတိကတော့ဘုရားလောင်းဖြစ်တယ်ဆိုပြီးတော့ဇက်တော်ကိုပေါင်းတယ်ပေါ့အဲ့တော့ဒီဇက်တော်တွေမှာဟုတ်တယ်ဂါရမတို့ဦးချင်းတို့အတွက်ဘာတွေသိရသလဲဘာတွေနားလည်ရသလဲနားလည်ရတရားသိတရားတွေကတော့အများကြီးရှိတယ်နော်လောဘကင်းမရစေဒေါသကင်းမရစေဆိုတဲ့နှစ်ချက်ပါတယ်ဘာကြောင့်ဒီအကျင့်မြတ်ကိုကျင့်တာလဲဆိုတော့အဲ့ဒါလေးပြောဖို့မိနေရနော်ဘဝတွေထပ်ပြီးတော့ဖြစ်ရတာဆင်းရဲတယ်ဘာလို့ဖြစ်ရတိုင်းဖြစ်ရတိုင်းသဘောမှာတရားလိမ့်မယ်အဲ့ဒီတရားတာလည်းဆင်းရဲတယ်အထူးသဖြင့်သေခြင်းတရားကိုရင်ဆိုင်တဲ့နေရာမှာမိုက်မဲတွေ့မှုနဲ့တရားတာဆင်းရဲတယ်ဒါကြောင့်နိဗ္ဗာန်ချမ်းသာကိုတောင်းတပြီးတော့သူငြိမ်ငြိမ်လေးတယောက်ထဲလာပြီးတော့ဒီနားမှာလာနေတယ်ဟုတ်လားဆက်ပြီးတော့တောင်းတဲ့ဆုကပါလေဘာဒီဘလောက်ရလို့မှအာရရောင်ရဲသွားတဲ့သဘောမရှိတဲ့လောဘတုတန်တံမှာမဖြစ်ချင်ဘူးเนาะအများကြီးဆုံးရှုံးမှုကိုဖြစ်သွားစေတဲ့ဒေါသလည်းတုတန်တံမှာမရှိချင်ဘူးတဲ့မှတ်မိရဲ့เนาะနောက်ထပ်ပြီးတော့တောင်းတဲ့ဆုကပါလေလူမိုက်ကိုမမြင်ပါရစေနဲ့ဟမ်မကြားပါရစေနဲ့မပေါင်းသင်ပါရစေနဲ့စကားမပြောပါရစေနဲ့မနှစ်သက်ပါရစေနဲ့ငါမျိုးနော်အရင်အစီတင်ကြတယ်လို့ထင်တယ်ဟုတ်လားဘာဖြစ်လို့လဲဆိုတော့လူမိုက်ဟာအတိပဲမရှိတာတွေနီးမဟုတ်တာတွေကိုပြောတတ်တယ်ညွှန်ပြတတ်တယ်ဟုတ်လားမဟုတ်တာတွေကိုလှုပ်တတ်တယ်ပြောတတ်တယ်အကောင်းတာတွေကိုနားလည်အောင်သိဖို့လည်းပဲအရင်အပြောရခက်တယ်လူရဲ့စီကံလူဝီနီကိုဘာမှသိတဲ့သဘောလည်းမရှိဘူး။ဒါကြောင့်လူမိုက်ကိုမတွေ့ရတာအလွန်ကောင်းနေတယ်။နောက်ပြီးဆက်တောင်းတာကဘာလို့ပညာရှိကိုမြင်ပါရစေ၊ကြားပါရစေ၊ပေါင်းသင်ပါရစေ၊စကားပြောဟောပါရစေပြီးတော့ဘာလို့နှစ်သက်ပါရစေ။ဘာဖြစ်လို့လဲ။ပညာရှိကတော့ခုနလူမိုက်နဲ့လုံးဝဆန့်ကျင်ဘက်ပေါ့နော်။
အတိပဲရှိတဲ့သဘာဝကြတဲ့အကျိုးကြောင့်စိုက်တဲ့နီးမှန်လမ်းမှန်တွေကိုညွှန်ပြတဲ့တယ်ပြောဆိုတဲ့တယ်လှုပ်တင်လှုပ်ထိုက်တာကိုလှုပ်ဖို့တိုက်လဲတိုက်တွန်းတဲ့တယ်ကိုယ်တိုင်လည်းလှုပ်တဲ့တယ်ပြီးတော့ပြောတော့အလွန်မြင့်မားတာတွေကောင်းတာတွေကိုနားလည်အောင်ပြောရတာအရန်လွယ်ကူတယ်အောင်လူစည်းကမ်းလူဝီနီးဆိုတာကိုလည်းကောင်းကောင်းနားလည်တယ်ဒါကြောင့်လူမိုက်ကိုပေါင်းသင်းဆက်ဆံရတာအလွန်မှာအဲပညာရှိကိုပေါင်းသင်းဆက်ဆံရတာအလွန်မှာကောင်းတယ်ပြေပါဆက်သူတောင်းတော့နော်မနဲ့လင်းလာတာနဲ့လူပဲဝတ္ထုတွေနဲ့မှာဖြစ်တဲ့အစာတွေအများကြီးရှိနေပါစေသီလနဲ့ပြည့်စုံတဲ့အလှကံပုံကိုယ်တွေလည်းရှိနေပါစေနော်လှူပေးလို့ရှိရင်လည်းပဲဘယ်တော့မှမကုန်မရစေနဲ့ဘယ်တော့မှမကုန်မရစေနဲ့ပါလေနော်လှူပြီးရင်ပါတော့နောင်တာလည်းမရပါရစေနဲ့လှူနေစေခိုက်တတ်မှလည်းပဲစိတ်ကိုကြည်လင်တန်ရှင်းအောင်ထားနိုင်မရစေဟုတ်လားနောက်ဆုံးတောင်းတဲ့ဆူကပါတော့နောက်ထပ်ဒီနာကိုဘယ်တော့မှမလာတော့နဲ့တရားမင်းကိုပြောတာနော်။ဘာဖြစ်လို့လဲဆိုတော့တဲ့တဲ့ကိုမြင်ရတာဟာအကျင့်မြတ်တွေကျင့်နေတဲ့သူ့အဖို့မေလျော်မှုတွေဖြစ်စေနိုင်တယ်ပေါ့။ဒါကြောင့်မလို့မလာပါနဲ့လို့ပြောတာ။ဟုတ်လား။ဒါဟာဘုရားတော်သူတော်ကောင်းတို့ရဲ့နှီးယူစရာစိတ်ထားတွေလို့မဆိုနိုင်ဘူးလား။နော်ဒီနေ့အဖြစ်လူလောကလူဘဝကြီးမှာနေထိုင်ကြတဲ့အခါမှာဘယ်လိုလူတွေနဲ့အပေါင်းအဖော်လှုပ်တဲ့နေလဲ။ဘယ်လိုတွေကရှင်တွဲပြီးတော့နေထိုင်တဲ့နေလဲဆိုတာလေးကိုတော့ကြည့်တဲ့နေရာမှာအများကြီးအထောက်အကူမပြုဘူးလား။ကျေနော်ဒါကြောင့်ပေးတဲ့ပေါင်းတော်တော်ဒီကနေ့ညအာကတိဇတ်တရားဒေသနာကိုတော့나ယူမှတ်သားကြရတယ်ဒါကိုနှတ်သား나ယူမှတ်သားရင်းနဲ့အမြင့်မားတဲ့ကုသိုလ်ကောင်းမှုတွေအများကြီးဖြစ်ခဲ့ကြရတယ်ပေါ့နော်ဒီကုသိုလ်ကောင်းမှုတို့ဖြင့်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုရစေလို့အဲ့ဒါလိုစီတဲ့ကအာယုံပြုပြီးတော့ဒီကနေ့ပေးတဲ့ပေါင်းတော်တော်ကျိုးပန်းအထောက်ကြရသောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစုစုတို့ရဲ့စွန့်တတိကြောင့်ဘုရားတပည့်တော်တို့သည်မညံပုညံမြတ်နိဗ္ဗာန်ကိုလင်းမြန်ထုတ်ချမျက်မှောက်ပြုပြရစေကုန်တော်ဟုပတ္တနာအောင်စုပြုကြကုန်ရာတည်း။ဒါအလုံးဆုတောင်းကြမြှဝေကြရအောင်နော်။အရှင်ဖေယ။ဘုရားတပည့်တော်တို့သည်ယနေ့ယခုပြုလုပ်အပ်သောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအဆွေရှုတို့သည်မဲ့ညာဖို့ညာညနေပံကိုမျက်မှောက်ပြုရန်အာကောင်းသောအထောက်အပံ့ဖြစ်ပါစေသတည်းဤကောင်းမှုဤကုသိုလ်တို့ဤအဖို့ပါကကိုအသက်ထင်ရှားရှိမရှိဖြစ်ကုန်သောဘိုးဘွားမိဘဆွေမျိုးသားချင်းတို့အားအစာထား၍31ဘုံရှင်လီကုန်သောတတဝအနန္တတို့အားထတ်တူထမြပေးဝေငှပါ၏အမြရာကြ၍ကိုစိတ်နှဖျားကျမ်းမာချမ်းသာကြသည်ဖြစ်ကြပါစေတော်ကုသိုလ်အများယူတော်မူကြပါကုန်သောသာဓုသာဓုသာဓုကုသိုလ်အများကျေတော်မူကြပါကုန်သောသာဓုသာဓုသာဓုကုသိုလ်အများကျေတော်မူကြပါကုန်သောသာဓုသာဓုသာဓုအလုံးကိုယ်စိတ်နှစ်ဖြာချမ်းသာကြပါစေ